ယနေ့ဗုဒ္ဓသာသနာတော်နှစ်2561ခုလူရောဟောမြန်မာကောဇာတက္ကရေ1389ခုနှစ်ဝါကောင်လာဇန်9ရက်နေ့ကျသည်မင်္ဂလာပြပြနေပြည့်စုံပြီးတော့နေတဲ့ညာဦးပိုင်းကာလသမယတခုမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမတ်တရက်ွက်အလောင်းဖရာလန်းပဋ္ဌာန်းမြတ်ဂုံသာသနာဗိမာန်တော်ကြီးမှာထေရဝါဒအထူးတရားပွဲဆိုပြီးတော့နှစ်ညတိုင်တိုင်ကျင်းပပူဇော်တဲ့ပွဲကြီးပါထိုထေရဝါဒနှစ်ညတိုင်တိုင်ကျင်းပပူဇော်တဲ့ပွဲမှာဘုန်းဘုန်းတို့မယံကုန်မြို့နယ်အမတ်တရက်ွက်တမိုင်ငါလန်းအာတောကာယုံမိုးကိုဝိပဿနာဓမ္မရိပ်သာကြီးဤနာယကကြီးဖြစ်တဲ့ဘဘဦးကျော်ဟန်တို့သာသနာပြုဒါယကကြီးဦးအောင်ခိုင်မြင့်တို့ဦးသိန်းဝင်းတို့ဦးတင်ဝင်းတို့နဲ့တကွအလုံးသောအာစိဏကံယောဂီပေါင်းသူတော်ကောင်းများတရားကိုချစ်ခင်တရားကိုမြတ်လို့တရားကိုတန်ဖိုးတာတရားကိုလိုလားတရားကိုတောင်းတာတရားကိုနှစ်သက်ကြကုန်သောယောဂီပေါင်းသူတော်ကောင်းများစုပေါင်းပြုလုပ်ခြင်းပါအပ်သောထေရဝါဒအထူးတရားပွဲပါထိုတရားပွဲမှာဘုန်းဘုန်းတို့ပရမကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကပိဋကအပြင်သုတ်တန်တာပိဋကသုတ်တန်တာပါဠိတော်မှာလာအပ်သောကာမသုတ်တန်လို့အမည်ရတဲ့သုတ်တံတစ်ခုကိုဘုန်းကြီးတို့ထုတ်ပြန်ပြီးတော့ကျေးဇူးပြုဟောကြားအပ်တော်တရားဒေသနာတော်ကရှိတော့ရှိတယ်ရှားတယ်ဆိုတဲ့တရားနဲ့ဘုန်းဘုန်းတို့ကျေးဇူးပြုပေးပါမယ်ဓမ္မယောဂီတိရောစင်များပါတရားတဲ့တော့ရှိတော့ရှိတယ်ရှားတယ်ရှိတော့ရှိတယ်ရှားတယ်ဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုမနာယူမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာတမ္မာတန်ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးအာနမောတတ၃ချိန်ဖြင့်ညီညာဖြားဖြားပူဇော်ကြောလိုက်ကြရအောင်နမောတန္တဗုဒ္ဓတော်ဘာသာတော်ဓမ္မတန်ဘုဒ္ဓတော်နမောတတဗုဒ္ဓတော်ဘာသာတော်ဓမ္မတန်ဘုဒ္ဓတော်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသာအနန္တောအနန္တငါးပါးရဲ့မေတ္တာတွေကိုခံယူလိုက်ကြရအောင်အာလုံးနောက်ကနေပြီးတော့လိုက်ဆိုပေးပါဘုဒ္ဓံသာဘုံတော်ကိုပါမြတ်ဖျားဤပေတလံအမြတ်စွာသောမေတ္တာမေတ္တာရောရည်ကြည်မြတ်ကိုဘန္တပိတော်တိကနာမိခံယူတော့ချိုးပါဤဖျာဓမ္မတာဘုံတော်၆ပါးတရားများဤပေတလံပေမြာစွာသောမေတ္တာမေတ္တာရောရည်ကြည်မြတ်ကိုမေတ္တာမေတ္တာရောရည်ကြည်မြတ်ကိုဘန္တပိရောတိကနာမိခံယူတော့ချိုးပါဤဖျာတန်ကတ္တာဘုံတော်ကိုပါသံဃာမြာဤသံဃာမြာဤတိတလံဤမြာစွာသောဤမြာစွာသောမေတ္တာမေတ္တာရောရည်ကြည်မြတ်ကိုမေတ္တာမေတ္တာရောရည်ကြည်မြတ်ကိုအန္တပိတော်တိကနာမိခံယူတော့ချိုးပါဤဖျာခံယူတော့ချိုးပါဤဖျာ
Nadabidota Jesu Jima Niva Nabai Idalan Emya Zwado Medan Metaro Yejimiago And be your tea, Kanami, can you touch your eye, Paya? Asriada, Jesu Jima, Sayamya, Pidala. Emya Zwado Medha Medha Roye Jimyago And Virodhi Kanami Kanyu Dau Chova Ipaya ธรรมโยคีตุรสัญญาญะนี้จิตุปุเปมะเตยากะบาเตยาเรโลชิโรชิเดกามะโดสายะเดโตโกโกกามะโดโกสายะเดเปยังกามะโดวิปามะระตะนะเดโตโกโกกุโตโกเปยัง ကာမတော်ငါရအာယုံကာမဂုံတရားတွေကြောင့်တောကိုလူသားတွေမှာပူလောင်ပြီးတော့နေရပြီ။ဘယံအိုဘိဒီကအတန်တန်နာဘိဒီကအပန်ပန်ဒေဝိဒီကအပြန်လန်ကြုံတွေ့ပြီးတော့လည်းပဲနေကြရပါပြီကုန်၏။ကာမတော်ငါရအာယုံကာမဂုံဆိုတဲ့တရားတွေမှာဝိပမုဒ္ဒတ္တ လောအောင်ယုံပြီးတော့ထွက်နိုင်အောင်ကြိုးစားကြငါပြအာယုံကံကုန်တရားတွေမှလောအောင်ယုံနိုင်ရင်တောကောကိုပူလောင်စရာတွေမရှိတော့ပါဘယံအိုဘိနာဘိသေဘိတွေမရှိတော့ဘူးရဲ့လို့ဣတိဧသောတတ္တလူနတ္တုဆရာဖျားမြတ်စွာသည်အာဟုဘာတန်တိကောင်းစွာမသွေမိတ်ချတော်မူခဲ့ပါပေတော့တည်း Kamaro zayadi togo kamado zayadi bayam Kamaro ngaya ayong kamgong deya dwi jang togo Darawari ma bulang biro ni javi Dini darawari bula jiya paya Long la jiya paya Dabiro lo say sinye de ko sinye de sinye de paya lo Darawari paya da yeme ni jau la ni jadala Alu ni biro bre da ye ခုတ်ရတချာရှာရတချာဦးလောင်းနာငါအရှိဘယ်အိမ်မကောင်းလို့နောက်ဘယ်အိမ်မကောင်းလို့အမှုသမားမကောင်းလို့ယူသမားမကောင်းလို့ဘာကြီးမကောင်းလို့အကိုမကောင်းလို့မောင်လေးမကောင်းလို့သားမကောင်းလို့သမီးမကောင်းလို့ဆိုပြီးတော့ပရိသတ်ရေတရားခံနေလိုက်ပြီးတော့မရှာဘူးလားရှာသလားရှာပါရဲ့ဗုဒ္ဓကတရားခံစစ်ကဘသူလဲဆိုရင်ကာမတော်ဇာယတိတောကောကာမတော်ဇာယတိဘယံ ကာမတော့ယူပါယုံတတ်တာယုံကံတာယုံရတ္တာယုံဘုရားဘာယုံဆိုတဲ့ငါပြအာယုံကာမဂုံတရားတွေကြောင့်တောကောသရဝါတွေမှာပူလောင်ပြီးတော့နေရတာအဖေအမေညီကောင်မောင်နှမဆွေမျိုးသားချင်းချင်းအိမ်ကောင်းရင်အိမ်ဘယ်သူပဲဝါကြောင့်မဟုတ်ဘူးတဲ့တရားခံအစစ်ကပရိသတ်ရေကာမဂုံတရားတွေကြောင့်ဒီနေ့တတ္တဝါတွေပူပြီးတော့နေရတာ စိတ်ဆင်းရဲပြီးတော့နေရတာကိုယ်ဆင်းရဲပြီးတော့နေရတာတရားခံစစ်ကပရိသတ်ရေဘသူကြောင့်ကာမတော့ငါပြအာယုံကာမဂုံတရားတွေကြောင့်ဘယံအိုဘိတွေကတန်တန်နာဘိတွေကအပန်ပန်ဒေဝိတွေကအပြန်လန်ကြုံတွေ့ပြီးတော့နေရတာလည်းပဲ
ပရိသတ်တို့ရေတချာကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာကာမေတုဝိညာဉ်ရေပစ္စရေကာမေတုဒုက္ခင်္စဘယင်္စသာတံကာမေတုဗုဒ္ဓတိပရိပမတ္တပပဏိကမဏိကရွန်တိမောဟောတေပပဓမ္မပတဝောတဝပပံကာယတဗေဒနိရိယံဝဇန္တိအာဒီနဝံကာမဂုဏေသူဒိဋ္ဌဝါတသမာဧတယောနဗတန္တန္တိကာမေကာမေကာမတရားတွေအကြောင်းဝိညာဉ်တွေတယောက်နဲ့တယောက်တန်ကုန်ကြပြီတယောက်နဲ့တယောက်မျက်စောင်းထိုးကုန်ကြပြီတယောက်နဲ့တယောက်လက်ညှိုးထိုးကုန်ကြပြီပရိသတ်ရေသူဟာကိုလက်ညှိုးထိုးကိုဟာသူလက်ညှိုးထိုးသူဟာကိုမျက်ဆောင်တို့ကိုဟာသူမျက်ဆောင်တို့သူဟာကိုမကျင်နဲ့ကိုဟာသူမကျင်နဲ့ပရိသတ်ရေဘသူမကောင်းလို့ဘသူမကောင်းလို့လို့ပြောနေကြတယ်တကယ်တော့ဗုဒ္ဓကမဟုတ်ဘူးတဲ့ကာမဂုဏ်ကြောင့်ဖြစ်နေတာပရိသတ်ရေဘသူကြောင့်လဲတော့ကာမဂုဏ်ကြောင့်နဲ့နော်ဟင်းရတဲ့တယောက်နဲ့တယောက်သက်ကုန်ကြပြီပစ္စရေတယောက်နဲ့တယောက်မကျင်နဲ့ကုန်ကြပြီတယောက်နဲ့တယောက်နှောင်ဖွဲ့ကုန်ကြပြီကာမေတုဝေညရေပစ္စရေကာမေတုဒုက္ခင်္စဘယင်္စသာတံကာမေတုဗုဒ္ဓတိပရိပမတ္တပပဏိကမဏိကရွန်တိမောဟောတေပပသမပရဝောတဝါပပံကာယသဗေဒနိရိယံဝဇန္တိအာဒီနဝံကာမဂုဏေသူဒိဋ္ဌဝါတသမာဧတယောနဗတန္တန္တိကာမေကာမေကာမတရားတွေအကြောင်းဒုက္ခတတဝါတွေဆင်းရဲပြီးတော့နေကြပြီပရိသတ်ရေဒီနေ့တတဝါတွေဆင်းရဲပြီးတော့နေကြတာတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာဘုန်းကြီးတို့ဖြည့်စရာလေးတရခန့်အစ်ကိုပေးခဲ့ပြီနော်ပရိသတ်ဘုံမလို့လူသားတွေကချင်းရင်မကောင်းလို့ခေါင်းရင်မကောင်းလို့ဘယ်သူမကောင်းလို့ဘဲဝါမကောင်းလို့ตาမကောင်းလို့သမီးမကောင်းလို့မောင်လေးမကောင်းလို့အမကြီးမကောင်းလို့ဆိုပြီးတော့တရခန့်ဒီအပြင်လိုက်ရှာနေတာတရခန့်အစ်ကပရိသတ်ရေအတွင်းမှာတရကံစကဘယ်မှာလဲဘယံဒီနေ့ရေသေးတယ်မိသေးတယ်ကြုံတွေ့ပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာမိုးရေရွာတယ်ဗျာယောဂဘေးတွေကြုံနေဗျာ H1N1 ဟုတ်ရဲ့လားကြောက်နေကြဒါပေမဲ့မကြောက်နဲ့ပရိသတ်အေသွေးနဲ့အိုသွေးအဲ့ဒီယောဂမဖြစ်ဘူးတဲ့ဟန်ကြဘုန်းကြီးကလည်းအေသွေးဆိုတော့ဟန်ကြမဟုတ်ပါဘူးပရိသတ်ဒါကြီးလည်းကြောက်စရာမလိုပါဘူးဒါကြီးလည်းအဲ့လိုကြီးကြောက်စရာကြီးလည်းမလိုပါဘူးเนาะပရိသတ်ကြောက်စရာမလိုပါဘူးကောင်းတာလုပ်တဲ့သူကကောင်းတာဖြစ်ပါတယ်ပရိသတ်ရဲ့အကြောင်းကျိုးမယုံကြည်ဘူးလားယုံကြည်လားမယုံကြည်ပါဘူးအကြောင်းတရားဆိုတာတခြားလားပဋိစ္စံလားပဋိစ္စံပါဘူးအကျိုးတရားဆိုတာကသမုပ္ပံပရိစ္ဆေသမုပ္ပံဆိုပြီးတော့ဘုန်းဘုန်းတို့ကျေးဇူးတော်ရှင်မိုးကိုဆရာတော်ဘုရားကြီးကအင်္ဂါဘဏ္ဍပါဟောခဲ့တယ်ဒါကြောင့်မလို့ဆန္ဒထွေကွတိုင်းချတွန်းနိုင်စသင်ချစဝိုင်းကြပညာရှင်စရာမမြင်မှုကျန်တဲ့ဆရာတော်ကြီးလည်းပရိသတ်သမုပ္ပါဒ်မဟုတ်ဘူးဟောတယ်။ဒါပေမဲ့ဘုန်းဘုန်းတို့မုခုဆရာတော်ဘုရားကြီးရဲ့ဆဝိုင်းကြတော့ပရိသတ်ကဘာတိပေါက်သွားတယ်။ဘယ်တိပေါက်သွားတယ်။ဆန္ဒထွေကွတိုင်းချတွန်းနိုင်စသင်ချစဝိုင်းပြပညာရှင်စရာမမြင်မှုလေမဆိုင်ခေမာဝင်အောင်ဒေသနာစဉ်ဟောတဲ့ထေမူဩတ္တပတိမေတက္ကတဂါမိမေအနာဂါမိမေအရဟတမေဆိုတဲ့လေးမေဆိုတဲ့မတရားဘုရားနိဗ္ဗာန်တရားတွေကိုဝင်အောင်ပရိသတ်ရဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးမဟောခဲ့ဘူးလားဟောခဲ့လားဟောခဲ့ပါဗျာဒေသနာထုတ်ပြန်ပြယုတ်နံဓမ္မရှုကြအခါခါပရိသတ်ရဲ့ဒေသနာတွေအမျိုးမျိုးနဲ့ဟောတာကသုတ်တံဟောတာကဝဏ္ဏီဟောတာကအဘိဓမ္မာဆိုပြီးတော့လည်းပဲဆရာတော်ဘုရားကြီးအမျိုးမျိုးမဟောခဲ့ဘူးလားဟောခဲ့လားဟောခဲ့ပါဘုရားစနထွေကွတိုင်းချတွန်းနိုင်စသင်ချစဝိုင်းပြပညာရှင်စရာမမြင်မှုလေမဆိုင်ခင်မဝင်အောင်ဒေသနာစဉ်ဟောတဲ့ထေမူဖြစ်ပြတဲ့ကျွန်တန်တရားဖြစ်ပြတဲ့ကျွန်တန်တရားတဏ္ဍဒါတခန္ဓာဒါတဘုံဘုံတို့ရဲ့ဘဝကြီးကပြိတ္တေတဏ္ဍကျွန်ခန္ဓာကျွန်ခံနေရတာဘု து ကျွန်ခံနေရတယ်တဏ္ဍကျွန်ခန္ဓာကျွန်ခံနေရနော်တကအောင်တို့အမေဝင်းတို့ဟုတ်ရဲ့လားခန္ဓာကျွန်နေပြိတ္တေမခံရဘူးလားခံရလားအားလုံးကလည်းဖြစ်ပြီးရင်ပြတ်နေတယ်အဲ့တော့ကျေးဇူးတော်ရှင်မိုးဘုရားတော်ဘုရားကြီးကဖြစ်ပြတဲ့ကျွန်တန်တရားလွန်ရန်သာရည်စူအဲ့ဒါတွေကိုလွတ်အောင်လွန်အောင်ကြိုးစားကြလို့တက္ကအောင်တို့တက္ကတင်တို့မဟုတ်ခဲ့ဘူးလားဟုတ်ခဲ့လားဟုတ်ပါပါဘုရား
ဘာကလွတ်အောင်ကြိုးစားရမယ်ဖြစ်တဲ့တန်တရားကြီးကကျွန်းတန်တရားကြီးကပေါ့ပရိသတ်ရေဘာတန်တရားကြီးကဖြစ်ပြတဲ့ကျွန်းတန်တရားလွန်ရန်သာယေရှုဝင်ခန္ဓာမကြည်နူးပါနဲ့ဝစီကျူးမွက်ရှာဒီခန္ဓာကြီးနဲ့ကြည်နူးပြီးတော့မနေကြနဲ့တဲ့ဒီခန္ဓာကြီးကမနဲ့မိုးလင်းနေရတိုင်းဒီခန္ဓာကိုယ်ကြီးကိုစားဖို့ပြုပြင်ရသွားဖို့ပြုပြင်ရဝတ်ဖို့ပြုပြင်ရနေဖို့ပြုပြင်ရစားစရာလေးပြုပြီးသွားပြန်တော့နေစရာနေစရာလေးပြည့်စုံပြန်တော့ဝတ်စရာကိုယ်တွေပြီးပြန်တော့သားရဲသမီးရဲစီးပွားရဲသားရဲသမီးရဲစီးပွားရဲပြည့်စုံပြန်တော့ယာတိဥဒုကဖောက်ပြန်ယာတိဥဒုလေးပြည့်စုံသွားပြန်တော့အစဉ်ပြေးသွားပြန်တော့ဟိုဟာအတွက်ပူဟာဒီဟာအတွက်ပူဟာ ਨੇ ဒီခန္ဓာကြီးဟာပရိသတ်ရဲ့အရှိန်မပြတ်ဒလဆက်နှိမ့်ဆက်ပြီးတော့မနေဘူးလားနေသလားသောကြောင့်မလို့ဖြစ်ဖြစ်တဲ့ကျွန်းတန်တရားလွန်ရန်သာယေရှုဝင်ခန္ဓာမကြည်နူပါနဲ့ဝစီကျူးမွက်ရှာဒေသနာထုတ်ပြန်ပြယုံနံဓမ္မရှုကြခါခါတမှုရအတွေ့အသာကိုအစွဲတနာပေခွာကြကံမအလဲဓမ္မရမလန်းဖြာဖြာတလန်းဘာဝနာဘဝလွန်းနဲ့အာသဝဘဝလွန်းနဲ့အာသဝတဲ့ကြီးစံကာမဂုဏ်တရားတွေဟာပရိသတ်ဘုံအားဖြင့်ဘဝဉာဏ်အားဖြင့်ဂုတတပုတိဖုံဖုံတို့ကိုတားထားတယ်နိဗ္ဗာန်မရောက်အောင်တခါယူတင်လိုက်ကိုကျော်တို့နော်တခါအောင်သဘောပေါက်လားဘဘပရိသတ်ရေဘယ်ထိတားထားတယ်ဘုံအားဖြင့်ဘဝဉာဏ်အားဖြင့်ဂုတတပုပုထုဇဉ်တို့ရဲ့နောက်ဆုံးစိတ်ဂုတတပုဆိုတာဟိုဘက်ကိုကူးလိုက်တာနဲ့သောတာပန်ဖြစ်အဲ့ဒီသောတာပန်မဖြစ်ခင်တဲတဲလေးလိုတဲ့အထိကမ္မကုံတရားတွေကလိုက်နှိမ့်ဆက်နေတယ်တဲ့ပရိသတ်ရဲ့အကြောင်းဆရာမကောင်းမူလားကောင်းလားကောင်းပါဗျာ။ဒါကြောင့်မလို့ဒေသနာထုတ်ပြန်ပြယုံနံဓမ္မရှုကြအခါခါတမှုတရားတွေ့အားသာကိုအစွဲတနာပေခွာကြကံမအလေဓမ္မရမလန်းဖြာဖြာတလန်းဘာဝနာဘဝလွန်းနဲ့အာသဝါကိုပရိသတ်ရဲ့ဗေဒီလွန်းနဲ့ဘဝတိဘဝလွန်းနဲ့အာသဝါကိုမตาရာယွန်းမုံနိုင်မလေအာသဝတရားဆိုတာကာမဂုဏ်တရားတွေပါပဲပရိသတ်ရေအာသဝတရားဆိုတာတခြားလားကာမဂုဏ်တရားတွေလားကာမဂုဏ်တရားပါပဲအမေဝင်းဘဝထီတယ်ကြောက်စရာကောင်းလိုက်တာနော်တကောင်အထက်ဘဝထီဘုံဘုံတို့အမြပေးတယ်လေအထက်ဘဝအောင်အဝစီအဲ့ဒီထီပရိသတ်ရေကာမဂုဏ်တရားတွေကဒုက္ခမပေးဘူးလားပေးလားကြောက်စရာမကောင်းဘူးလားကောင်းလားအခုလည်းပဲပရိသတ်ရေတပည့်တော်တို့ပူလာကြည့်ရင်ဖျားစိတ်ဆင်းရဲတယ်ကိုယ်ဆင်းရဲတယ်စိတ်ညစ်တယ်မျက်ရည်တွေကြာရတယ်ဆိုတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာကာမေတုဝေညရေပစ္စရေကာမေတုဒုက္ခေသာဘယင်သာဇာတံကာမေတုဗုဒ္ဓဒိပရိပမတ္တပပနိကမနိကရွန်တိမောဟတေပပဓမ္မပတဝောတဝပပံကာယသဗေရာနိရယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတသမာဣတယောနဘတန္တန္တိကာမေကာမေကာမတရားတွေကြောင့်ဒုက္ခကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေဖြစ်ကုန်ပြီတောကပူလဲပူရပြီပရိဒေဝငိုလဲငိုရပြီဥပယာသပြင်းပြင်းထန်ထန်ပူရပြီကာမကာမကြောင့်နော်တခါကြီးတို့ကြောက်စရာသိကောင်းတယ်နော်တည့်ရကန်အစ်စ်ကပရိသတ်ကြီးတခြားလားကာမလားကာမပါဗျာချေရင်အိမ်လားခေါင်းရင်အိမ်လားသားလားသမီးလားကာမလားကာမပါဗျာဒါဆိုရင်ပရိသတ်ကြီးတခြားအပြစ်တင်ရမလားကာမဂုဏ်ကိုအပြစ်တင်ရမလားကာမေကာမတရားတွေကြောင့်မောဟတတ္တဝါတွေမှာအမိုက်မောင်ကြီးဖုံလွှမ်းပြီပရိသတ်ကြီးကာမဂုဏ်တွေတောင်းကျမ်းသွားရင်ဘာကြီးဖုံလွှမ်းသွားပြီအမိုက်မောင်ကြီးဖုံလွှမ်းသွားတယ်အဲ့ဒီလိုအမိုက်မောင်ကြီးဖုံလွှမ်းသွားတဲ့အခါကျတော့အကြောင်းကျိုးအကောင်းဆိုးတွေသိပါအောင်မလားသိပါဘူးဗျာပါပါကံမဲ့မကောင်းတဲ့အကုသိုလ်တွေလှုပ်လာတယ်ပတဝတ်တော်မကောင်းတာတွေလည်းတဖြည်းဖြည်းတိုးပြီးတော့လာတယ်ကာယသာဗေဒကနာကိုကြည်ပျက်စီးဆုံးရှုံးသွားတဲ့နောက်ပိုင်းမှာနိရိယံဝဇန္တိငရဲတို့လည်းရောက်ရတာတလိษံဖြစ်ရတာပြိတ္တာဖြစ်ရတာပရိသတ်ရေတခြားကြောင့်မဟုတ်ပါကာမဂုဏ်တရားတွေကြောင့်မနော်တကောင်အောင်ကြောက်စရာကောင်းတယ်ဘဘကြီးကာမဂုဏ်တရားတွေကြောင့်ဒီနေ့ငရဲတလိษံပြိတ္တာအသူရကယ်လို့ဆိုပြီးတော့အဘယ်ဘုံမှာကြာရောက်ပြီးတော့နေရတာလဲတခြားကြောင့်လားပရိသတ်ရေကာမကြောင့်လားဒါကြောင့်မလို့ကာမတော်ကာမတရားတွေကဝိပမုတ်တန်တာလွတ်အောင်ယုံကြတဲ့ဖခင်ကဖခင်ကတတ္တဝါတွေကိုတနာလွန်းလို့က
Kamagong de yani ya lo on yong twajan lo bari da yipayanga mama ula mala. Kamano gama de yani ma wipa moda da lo on yong twamesu yin. To go go buze yari nati mishirobu. Ngoa rari mishirobu. Mye ija rari mishirobu. Say sen ye go sen ye re mishirobu. O rari narari de rari mishirobu. Baya oviriga dan dan na viriga apan pan de viriga apyan lan joun twe pi do ni de taya ri ga le be paraitat ye natthi ma shi do bu de kamagun ga lut aw yong nai ye be ga lut aw yong a me da jaw ma lo phom phom lo dhamma sakka bodana tautan ma le be kamedu kama dukkhan lika nu yoga hi no kamo bodhosani go anariyo anatta tanhi do paye dai ma ho kai u la ho la kama so de a song ga hi no de yong nyat ne a jin ne parida ba jin ne do kamo au dan sa ri chai ni da parida yi kama gung de ya ni bdu ri chai ni da au dan sa ri bodhosani go puruzin ni nit tat ni de anari yo beroma ariya ma phit nai ma di kama gung de ya ri wo twet da man mo bi ro ni tamya kala ba long parida yi ariya phit ba ma la ma phit bu no kama gung de ya ri ya da so lo shin phung ji ro parida do lut aw ma yong wa ma la yong wa ma la lut aw yong twet nai aw chou sa ya me di kama de ya ri ya nge nge dong wa le ma kaung mu ji ro le ma kaung mu pyo sin yong ma o ga so wa အသက်ကြီးလာလို့ကာမဂုဏ်တရားတကားတင်းရေကုန်းသွားတယ်လို့တကားတင်းရေမထင်နဲ့အသက်ကြီးလေးစိုးလာလေပဲတရားအသိနဲ့မရှင်းရင်ပရိသတ်တရားမှမလုံရင်အသက်ကြီးရင်ကာမဂုဏ်တွေဘိုးဘိုးပြီးတော့များတတ်တယ်ဟုတ်တာပေါ့ပရိသတ်ငငယ်တုန်းကကျတော့ချစ်စရာခင်စရာမေမေဖေဖေညီကိုမောင်တော်မအိမ်တော်လေးကျတော့သာသမီတော့ကြာညီပရိသတ်ကာမဂုဏ်တရားတွေနဲလာလာလာများလာလာလာ ดาวุเตยละลงงัดตองจิตตวามเลยส่วนพระฤาษีโตปูพี่รอกามกุงเตยะเนี่ยอัตตจี้โลย่อมาล่ะอติจี้มาย่อมาล่ะอ๋อไอ้หลีโลเนาะตะกาอ๋อเฮ้ยล่ะบะบะบะจ่อเนาะอัตตจี้โลกามกุงเตยะก็ย่อมามะบุอติเตยะจี้มาย่อมเป๋บาเตยะจี้มาย่อมเป๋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 
ဒီကနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ဖြင့်ယင်တလောဘစိတ်ပညာမသိညဉ်ညူပြီကာမတတဝါကာမရွာမှာကာမရမဏကာမသဘောကာမဇိုးတွေ ਨੇ တတဝါတွေအချိန်မကုန်ကြဘူးလားကုန်ကြသလားအဲ့ဒါကိုဗုဒ္ဓမြတ်စွာဘုရားကကာမဂုဏ်တရားတွေကလွတ်အောင်မလုပ်ရမယ်ယုံရမယ်ပရိသတ်ကြီးတခြားနဲ့ယုံရမှာလားတရားနဲ့ယုံရမှာလားအတိတရားလေးတွေ ਨੇ ဘုံဘုံတို့ယုံထွက်ရမယ်နော်အတိတရားလေးတွေမှမရှိဘူးဆိုလို့ရှိရင်ဘုံဘုံတို့ပရိသတ်တို့ပို့ဖို့ပြီးတော့တနေ့တဲ့တနေ့ပို့ဖို့ပြီးတော့မစိုးမှလားစိုးမှလားဒါကြောင့်မလို့ပြိတ္တရေဒီလိုအတိတရားတွေရှိဖို့တရားများများနာရမယ်တရားနာကျင်တဲ့စိတ်တွေမွေးရမယ်တရားတွေနာရမယ်တရားတွေမှတ်ရမယ်တရားအလုံးလောက်ရမယ်ဟုတ်ရလားမှန်ပါဗျာအဲ့တော့ပြိတ္တရေလူဖြစ်ဖို့ဆိုတာအလွန်တမာခဲရင်းနဲ့ဘုံဘုံတို့လူဆိုတဲ့စကလုံးလေးကိုပါဠိလိုများသိလားပါဠိလိုပါဠိလိုလူကိုပါဠိလိုဘယ်လိုခေါ်တော့မနုဿဟုတ်တယ်တရားတွေပြောကြည့်ပါဦးမနုဿဆိုတာလူမနုဿကိုပုတ်ပြလိုက်တော့မနဥဿမနဆိုတာအတိဥဿဆိုတာတရဝအတိရှိသောတတဝါကိုမနုဿလို့ခေါ်တယ်ပရိသတ်ရေအတိရှိတဲ့တတဝါကိုဘာလို့ခေါ်မနုဿအတိမရှိရင်လူမဟုတ်ဘူးဟုတ်ရင်လားအရှင်ဘုရားလူတွေလူဖြစ်ဖို့ခဲရင်တယ်မနုဿတဘောင်းဒုံလဘောမနုဿတဘောင်းဒုံလဘောတာပြောတယ်ဘုရားတပည့်တို့ရန်ကုန်မြို့ညို့မှာဗျာလူတွေမှများလိုက်တာလို့ပရိသတ်တို့ကတော့ပြောမှာပဲဒါပေမဲ့လူစစ်ရှားတယ်ပရိသတ်ပရိသတ်ရေလူစစ်မရှားဘူးလားရှားလားရှားပါဗျာကဲဆိုလိုက်ပါဗုဒ္ဓမြတ်စွာကြုံရခင်မှာဗုဒ္ဓ
လူစိတ်ဖြစ်ဖို့ခဲရင်သည်လူစိတ်ဖြစ်ဖို့ခဲရင်သည်ခဲရင်လည်းဘယ်လိုပြောပြောလူတွေပေါ်ရာဘယ်နဲ့လုံမဲလူတွေပေါ်ရာဘယ်နဲ့လုံမဲတန်တန်တူလူမဟုတ်တဲ့အသွင်တူလူမဟုတ်တဲ့အသွင်တူလူမဟုတ်တဲ့လူကုံပုံနဲ့စစ်ထုတ်ကြည့်ခွင်မနုဿာနံဒေသေတိမနုသောလိုထုတ်ခေါ်လိုသာမာဆိုရှိတဲ့လူလိုတိရာရှာတဲ့ယုံနံတိရာရှာတဲ့လက္ခဏာတိရာရှာတဲ့သစ္စာတိရာရှာတဲ့တရားနာသူရှာတယ်တရားထိုင်သူရှာတယ်တရားနာသူတရားထိုင်တဲ့သူရုပ်တရားနဲ့တရားသိတဲ့သူအနိစ္စဒုက္ခအနတ္တလို့သိတဲ့သူဟောတာကဖြစ်တယ်ဟောတာကပြတ်တယ်လို့သိတဲ့သူရှာတယ်ဟုတ်ရဲ့လားကဲဆိုလိုက်ပါယုံနံကိုသိသလားကွယ်လက္ခဏာကိုသိသလားကွယ်သစ္စာကိုသိသလားကွယ်တရားကိုနာသလားကွယ်တရားကိုထိုင်သလားကွယ်တရားနာတရားထိုင်တရားလုံးလုံးမှာသာသနာဒုံလပကြုံရလူခေါ်တဲ့တရားနာတရားထိုင်တရားလုံးလုံးမှာသာသနာဒုံလပကြုံရလူခေါ်တဲ့သာသနာဒုံလပကြုံရလူခေါ်တဲ့ဘယ်လိုပုဂ္ဂိုလ်ကလူတဲ့တော့တရားတွေနာမယ်တရားတွေထိုင်မယ်တရားအသိတွေသိမှလူတဲ့ပရိသတ်အဲ့ဒါမှမနာဥဒ္ဒအသိရှိတဲ့တရားဝါလို့ခေါ်တယ်ဟုတ်ရဲ့လားဒါကြောင့်မလို့ပုဂ္ဂိုလ်ကိုမေ့ကြည့်လူတွေတော့များနေတဲ့ယုံနံသိတဲ့သူဘယ်နှယောက်ရှိတုံးလက္ခဏာသိတဲ့သူဘယ်လောက်ရှိတုံးသစ္စာသိတဲ့သူဘယ်လောက်ရှိတုံးဒါနာပြုတဲ့သူသီလဆောင်တဲ့သူဘာဝနာပွားတဲ့သူတရားနာတဲ့သူတရားထိုင်တဲ့သူအဲ့ဒါမှလူတပည့်ပေါ့ရလားကဲဒါကြောင့်မလို့ဆိုလိုက်ပါတရားကိုနာသလားကွယ်တရားကိုနာသလားကွယ်တရားကိုထိုင်သလားကွယ်တရားကိုထိုင်သလားကွယ်တရားနာတရားထိုင်တရားလုံးလုံးမှသာသနာဒုံလပကြုံရလူခေါ်တဲ့သာသနာဒုံလပကြုံရလူခေါ်တဲ့လူလိုတိရာရှာတဲ့လူလိုတိရာရှာတဲ့ယုံနံတိရာရှာတဲ့ယုံနံတိရာရှာတဲ့တရားနာသူရှာတဲ့တရားနာသူရှာတဲ့တရားထိုင်သူရှာတဲ့ကဲတကသိန်းတို့တကတင်တို့တရားနာတရားထိုင်တရားအလုပ်လုပ်တဲ့သူမရှိဘူးမဟုတ်ဘူးတူတော်ရှားသွားပြီပြိတ္တရေဟုတ်ရဲ့လားဘာဖြစ်လို့တော့ဆိုတော့ကောင်းတာလုပ်ပြီဆိုလို့ရှိရင်လည်းဘုံဘုံတို့လူဘုံလောကလူလောကကြီးတွေကပြိတ္တရေပြဿနာတွေကအမျိုးမျိုးမူးယူနေတဲ့ပုဂ္ဂိုလ်ဘာသာမှမကြောက်ကောင်းတာတွေလုပ်ပြီဆိုလို့ရှိရင်လည်းပြိတ္တရေပြဿနာတွေကအမျိုးမျိုးမကြုံရဘူးလားကြုံရလားအဲ့ဒါကိုပြိတ္တတို့စိတ်တက်မတွန့်နောက်မယွံမနဲ့ကိုလုံးရမယ့်အလုပ်ကိုလုပ်တော့လောကကြီးကဘာမှမဟုတ်ဘူးပြိတ္တလက်ခုပ်တီးတဲ့သူတွေအားလုံးကလည်းပဲအနိစ္စမမြဲပါဘူးပရိသတ်ဟုတ်ရလားလက်ခုပ်အဓိကံရတဲ့စင်မြင့်ဘဝလူလည်းပဲအနိစ္စဒီကောင်ဘာမှမဟုတ်ဘူးလကားကောင်လကားကောင်လို့လက်ညိုးထိုးတဲ့သူလည်းအနိစ္စအထူးခံရတဲ့သူလည်းအနိစ္စမမြဲဘူးမမြဲတော့မြဲတယ်လို့ထင်နေတယ်ဘာမှမဟုတ်ဘူးကိုယ်နောက်ပါမဲ့အလုပ်ကိုမလုပ်ရမှလားလုပ်ရမှလားနိဗ္ဗာန်တည်းဟူသောဘဝကိုတောင်တက်ဖို့အတွက်ပရိသတ်ရဲ့ဘဝတောင်တက်သမားဆိုလို့ရှိရင်ကြားကိုလည်းတွေ့မယ်တခါကြီးတော့เนาะကြားကိုလဲတွေ့နွားဝေလဲခံ6ပြန်တစေငတ်လီအစာသွားလာမဖြောင့်ဘယ်ရတဲ့ကြားကိုလဲတွေ့မယ်နွားဝေလဲခံရမယ်တစေလဲ6ခံရမယ်ကြောင်းလဲကြမယ်စူးလဲစူးမယ်ဘယ်ရတဲ့အမြင့်ကိုတက်ချင်တဲ့ပုဂ္ဂိုလ်ကဘဝနိဗ္ဗာန်ဘဝနိဗ္ဗာန်တည်းဟူသောတောင်ကြီးကိုတက်ဖို့အတွက်ပရိသတ်ရဲ့အမျိုးမျိုးမတွေ့ရမှာလားတွေ့ရမှာလားဘဝတောင်တဲ့သမားကြောက်လို့လည်းတွေ့နွားဝေလည်းခံ6ပြန်တစေငတ်လီအစာ
Tua la ma piang su nyong kalo ho bo miya dwe jo nyan le Sik de ma don na ma yon me lu lun piang doa nga ba wa taong de da ma Pridai, ho ya la? Sik de ko ma don ne no? Pridai, ho ya la? Pomo no dea wari doa re, beni ya doa doa li gopo ka re Pomo ye dea mo dwe lo po dwe me lue u piya Owa li ho lama dwe ya di lama dwe ho kangwa di kangwa ne Shem ya, di biro lo, shem ya lo dao ma lo chano Ma lo ne, ko doa me pa wa sura Pridai, ja le dwe ma ve ဟုတ်ရလားကြားဆိုတာပရိသတ်ရေရန်သူတွေပေါ့ဟုတ်ရလားကြားဆိုရင်တခါတလေပရိသတ်တည်တောင်းတောင်းကြိုက်ခြင်းကြိုက်ကြသေးတာကြားလဲတွေ့မှာပဲနွားလဲဝေ့မှာပဲပရိသတ်ရေကြားလဲတွေ့မယ်နွားလဲဝေ့ခံရမယ်နောက်ပရိသတ်ရေကြောင်လဲကြားမယ်ဆူလဲဆူမယ်ငတ်လဲငတ်နိုင်နေကဲဘုံဘုံတို့ခုနကပဲပြောတယ်တခါတည်းဘုံဘုံရေတရားဘုလို့ပို့အတွက်တပည့်တော်ပင်မနိုင်တာဖေဟုတ်တာပေါ့ ငါလေအခုစားပြီးလားမီတော့မစားသေးဘူးအန်ကြရဖုန်းကြီးလည်းမစားဘူးဆိုတော့ကွက်တည်ပဲပရိသတ်ရေဒါတွေကိုမကြော်လွှမ်းအာမလားကြော်လွှမ်းအာမလားစိတ်တမတော်နောက်မလွန်မဲ့ပရိသတ်ရေလူးလွန်ပြန်သွားငါဘဝတောင်တက်သမားပရိသတ်ရေသွားမယ်နော်နိဗ္ဗာန်တည်းဟုတော့ဘဝတောင်တက်ဖို့အတွက်လူးလွန်ပြီးတော့ပရိသတ်ရေသွားမှာလောကကြီးကဘာမှမဟုတ်ဘူးအားလုံးကပြီးတော့ပြီးသွားတာပဲပရိသတ်အားလုံးကပြီးသွားတာဥပမာအပြင်ပရိသတ
တယ်ထာခုနှစ်ဘက်ဘယ်လောက်ရပြီဘယ်ရနေဘယ်သွားမှရန်ကုန်ကနေမန္တလေးသွားဘယ်ခုနှစ်ဘက်ပိုင်ပြီခုနှစ်ဘက်30ပိုင်သွားပြီအထက်တန်းတွဲရစီးမယ်ပေါ့ဗျာအဲ့တော့ခုနှစ်ဘက်30ပိုင်ပြီပိုင်ပြီးတော့အထက်တန်းတွဲလဲရောက်လဲရောက်တော့ကိုထိုင်နေထိုင်ကုန်ပေါ်မှာလူမြင်လိုက်တာနဲ့ဟေ့ဒါဘသူအထုတ်ကြည့်တော့ဒါငါခုံဒီမဲ့ကြည့်ဒါငါခုနှစ်ဘက်30ဟုတ်ကဲ့ပါအမရဲ့ကျမသိပါတယ်ကျမခဏလေးခြတာပါဒီအထုတ်ကလေးနဗိဖဲပေးပါမယ်လို့ပြောတာတောင်းမှာပဲပြိတ္တိုင်မာနာလေးပါသေးတယ်နော်အေးဒါဆိုလည်းညီတို့မြန်မြန်လို့အဲ့ဒီခုံကြီးပေါ်မှာပြိတ္တိုင်ကိုပိုင်နေနံပါတ်30ခုံကြီးငါပိုင်နေဆိုပြီးတော့ပြိတ္တိုင်ခုံကြီးပေါ်မှာမိမင်းကြီးထိုင်ပြီးတော့ယထာကြီးကဂျုံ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 နဲ့ပြိတ္တိုင်ထွက်သွားပြီမထွက်ဘူးလားထွက်ပြီလားမထွက်ပါဘူးဗျပကိုးလောက်ရောက်သွားပြီတဖြည်းဖြည်းနဲ့ဆက်ထွက်သွားမယ်မိထီလာလောက်ရောက်သွားပြီဟုတ်ရလားမိထီလာသားစီလောက်ရောက်သွားပြီပြိတ္တိုင်ဟိုးဘုံဘုံတို့ကြောက်ဆယ်လောက်ရောက်သွားပြီတဖြည်းဖြည်းနဲ့မန္တလေးဝင်တော့မယ်ကြပြောတော့မယ်အဲ့တော့ခုံနံပါတ်30ကပြိတ္တိုင်ရန်ကုန်ကဂျုံဂျုံနဲ့ထွက်သွားလိုက်ဒီနေ့တပြိုင်နဲ့ငါနံပါတ်30ကငါပိုင်နာဆိုပြီးတော့ထင်းထားတဲ့နံပါတ်ကဘိန်းတပိန်းတပိန်းလိမ့်နိုင်တိုင်းလိမ့်နိုင်တိုင်းတန်ဖိုးတစ်ချက်တစ်ချက်ယော့သွားပြီနော်ပရိသတ်ရေဘာဖြစ်သွားပြီ။ဩဘကိုးလောက်ဆိုရင်ပရိသတ်ရေတန်ဖိုး၄ပုံပုံတပုံလောက်ယော်သွားပြီ။မိထီလာလောက်ဆိုတဝက်လောက်ယော်သွားပြီ။ဟုတ်ရလား?မှန်ပါဗျာ။မယုံလားယော့သွားပြီလား?အိုးကြောက်ဆယ်လောက်ဆိုရင်၄ပုံပုံ၃ပုံလောက်ယော်သွားပြီ။မန္တလေးလည်းယောက်လဲယောက်တော့ပရိသတ်ရေဒီလက်မှတ်ငါလက်မှတ်ဒါငါဝဲထားတဲ့30ပါဆိုတဲ့လက်မှတ်တန်ဖိုးရှိသေးလား?ရှိပါဘူးဗျာ။ကိုပါဦးသိမ်းထားလို့ရသေးလား?နောက်တကပြန်စီးလို့ဒီလက်မှတ်နဲ့စီးလို့ရသေးလားမရပါဘူးခင်ဗျာ။အော်ဒါဆိုရင်ရန်ကုန်နဲ့မန္တလေးလေးမရောက်ခင်ခဏလေးပိုင်တဲ့လက်မှတ်ကလေးပါလားပရိသတ်ရဲ့။ဘာလေးပိုင်တဲ့လက်မှတ်ခဏလေးပိုင်တဲ့။အကြာကြီးပိုင်တော့မဟုတ်ဘူးနော်ဘဘတို့တကအောင်တို့ဟုတ်ရလား။ခဏလေးပိုင်တဲ့လက်မှတ်ဟိုလဲရောက်လဲရောက်တော့ဒီလက်မှတ်လဲသုံးလို့မရဘူး။ဟုတ်ပြီငကိုတော့ကတော့ငါခုံပေါ်မှာထိုင်နေဒါငါနေရဒါဘဒူအထုတ်တုံးနဲ့မန်မာနာတွေထောင်လိုက်ကြတာမန္တလေးဘူတာကြီးလဲစိုက်လဲစိုက်ကိုပြိတ္တိုင်အဲ့ဒီနေရာငါနေရာလို့ပြောလို့ရသေးလားမရပါဘူးကိုနဲ့ဆိုင်သေးလားဆိုင်ပါဘူးဒါဆိုရင်ယထာပေါ်မှာပြိတ္တိုင်ကိုထုတ်လာတဲ့အထုတ်ကလေးကိုဆွဲပြီးတော့ဆင်းရတော့မှာပေါ့မရပါဘူးအကယ်၍များကိုထုတ်တဲ့အထုတ်ကပြိတ္တိုင်ပလတ်စတိတ်တွေအမိုက်တွေဆိုရင်အဲ့ဒီအမိုက်တွေအမိုက်ထုတ်ကိုယူပြီးတော့ပြန်ရမှာနော်တောင်းဆိုဘလုတ်လုတ်တွေထုတ်လာမယ်ဆိုတောင်းဆိုဘလုတ်လုတ်တွေကိုထုတ်ပြီးတော့ကိုယ့်အထုတ်ကိုကိုယူပြီးတော့ပြန်ရမှာငွေတွေထုတ်လာခဲ့မယ်ဆိုရင်ငွေတော့ကိုယူပြီးတော့ပြန်ရမယ်ရွှေတွေထုတ်လာရင်ဒီလက်မှတ်ကတော့ပြိတ္တိုင်ရေသုံးလို့ရသေးလားမရပါဘူးဒါဆိုရင်ခဏတာလေးပိုင်တဲ့လက်မှတ်ပါဘုံဘုံတို့ဘဝဆိုတာလဲပြိတ္တိုင်ခဏတာလေးပိုင်တဲ့လက်မှတ်ကလေးပါတကြုံကြုံနဲ့ဘုံဘုံတို့ရန်ကုန်ကမန္တလေးကယထာတကြုံကြုံခိုးတယ်လို့ဘုံဘုံတို့ရဲ့ဘဝကြီးကလည်းဖြစ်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 နဲ့ခုတ်လာတာနော်ပရိသတ်အသက်25ဆိုရင်၄ပုံပုံ၃ပုံလောက်ရောက်သွားပြီပကိုးလောက်ရောက်သွားပြီအသက်40ကျော်50ဆိုရင်ပရိသတ်ရေမိတိလာလောက်ရောက်သွားပြီတဝက်လောက်ရောက်သွားပြီ
ကျိုးရောလာတာဖြစ်ဖြစ်နေတဲ့ရောလာတာဟိုကဂျုံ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 နဲ့ခုတ်လာတယ်ဘုံဘုံတို့ရဲ့ကဏ္ဍကိုရဖြစ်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 နဲ့ပြိတ္တရေခုတ်မလာဘူးလားခုတ်လာလားကျောက်စရာမကောင်းဘူးလားကောင်းသလားအဲ့ဒါကိုလောဘတွေဒေါသတွေမောဟတွေမာနတွေထားနေလို့ပြိတ္တရေဖြစ်ပါမလားဖြစ်ပါဘူးခုတ်ထုတ်ကိုယူရမှာနော်အမိုက်ထုတ်ထုတ်ခဲ့မယ်ဆိုရင်မန္တလေးရောက်လို့ယထာဘဝဆင်းအမိုက
ငွေတော့ဆွဲပြီးတော့ပြန်ရမယ်ရွှေတုတ်ကြီးယူလာရင်ဘဘပေါ့လားခဏလေးရင်တော့ပြိတ္တာရေကိုထုတ်တဲ့အထုတ်ကိုပြိတ္တာရေယူပြီးတော့မပြန်ရမလားပြန်ရမလားအခုလည်းပဲပရိသတ်တို့ယထာကြီးတစ်ဖြည်းဖြည်းနဲ့ဖြည်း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 နဲ့ခုတ်လာတာဘုံဘုံတို့ဆိုဖြည်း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 နဲ့ခုတ်လာ90နာကတ်လာပြီမိဋ္ဌီလာရောက်တော့မယ်ပရိသတ်ကြီး40ခွန်တခါကြီးရှေ့တိုးမဟုတ်ချင်တော့ဘုံဘုံတို့ငယ်တုန်းကပြောတယ်လူကြီးတွေကပြောတယ်40ကျော်သွားရင်မျက်စိမုံနေတဲ့ဘုံဘုံ40ကျော်တယ်41စာဖတ်လိုက်တာကွင်းကနေချင်းကနေအလကလူကြီးတွေရှောက်ချောင်းနေတာဘာမှမုံမှု42ဘာမှမုံမှု43ဘာမှမုံဘူးရှောက်ပြောနေတာ44မမုံသေးဘူး45မမုံသေးဘူး46 49အမလေးတဖြည်းဖြည်းနဲ့ပြိတ္တာရေမုံမုံလားအခု49ကျတော့ပြိတ္တာရေတော်ခုမုံတချို့စာတွေဆိုဖတ်မရဘူးတချို့စာပဲဖတ်ရတချို့စာတွေဘာဖြစ်လဲဖတ်လို့မရရှင်ပြဘလို့စာဖတ်မရဘလို့စာဖတ်ရအောင်ကို့လှူမဲ့အလှရှင်စာပဲဖတ်ရကပုံကပုံအဲ့တော့ပရိသတ်ရေဟိုတွန်းနေသိနေအမြောက်ထိုးပင်ကိုရှိသေးတယ်40ကျော်ရင်မျက်စိတွေမုံပြီးတော့ပရိသတ်ရေဒုက္ခတွေတွေ့နေပါလေဆိုမှ तू က40ကျော်ငါးနှစ်အတွင်းမှာပြန်ဆုံးကြမယ်ငယ်ချင်းဦးရဲ့အမဲလေးအရေးရဲလေးကို तू ကအရေးရဲ40ကျော်ဟိုမဲ့မိထီလာရောက်နေတဝက်ရောက်နေတဲ့ဥစ္စာ तू ပြန်ဆုံးကျင်သေးတယ်ပရိသတ်ပြန်ဆုံးကျင်လို့ဖြစ်ပါမလားပြန်ဆုံးညလို့မကြည်ရဲ့ကြည်ရဲ့နှုတ်ဆက်ရအမဲလေးဘာလို့မကြည်ရတာတော့ကောင်းတဲ့စိတ်တော့မွေးတိုင်းကြည်ရဲ့အမှာဘောဟုတ်ရလားဒီကြတဲ့မကြည်ရဲ့ကြည်ရဲ့ကြည်ရဲ့တယ်ကောင်းတာလောက်တိုင်းရင်ကြည်ရဲ့ရမယ်သူက40ကျော်အချစ်တဲ့ဘုံဘုံတို့ကပြန်ပြီးတော့တရားသဘောနဲ့တွေ့တယ်40ကျော်အချစ်မဟုတ်တော့ဘူးတကအောင်ရေး40ကျော်သွားရင်အပြစ်တည်းပဲတွေ့ရပရိသတ်ရေ40ကျော်အချစ်လားအပြစ်တည်းလားအပြစ်တည်းပါဗျာမျက်စိတွေလည်းမုံကျင်လာပြီဒူးတွေလည်းနာကျင်လာပြီပရိသတ်ရေဟုတ်ရဲ့လားဒါကြောင့်မလို့ပရိသတ်ရေ40ကျော်ရင်အချစ်မဟုတ်ပါအပြစ်တွေပါအခုပရိသတ်ရေဘုံဘုံတို့ယထာသဘောမျိုးနဲ့ပြောရရင်တဝက်ရောက်သွားပြီနော်ဒါတောင်တက်တန်းတရာနှုံးနဲ့တွေ့ထားတာနော်85ဆိုလို့ရှိရင်ပရိသတ်ရေဟိုဘက်တော်တော်ရောက်နေပြီဟိုဘက်တော်တော်မရောက်ဘူးလားရောက်လားကဲကြောက်စဲလောက်ရောက်သွားပြီဆိုရင်ပရိသတ်ရေမန္တလေးကိုရောက်ဖို့နီးလာပြီဘုံဘုံတို့လည်းပဲပရိသတ်60ကျော်လောက်ရောက်သွားပြီဆိုရင်ဘယ်ရောက်ဖို့နီးလာပြီဘယ်မန္တလေးမှာဟင်ဘယ်မန္တလေးဟမ်ဒီမန္တလေးနဲ့ရောကုန်ပြီဒုက္ခပဲတင်ញံကုန်နဲ့နီးလာလားပရိသတ်ရယ်နဲ့နီးလာတယ်တုတ်တန်နဲ့နီးလာပြီပရိသတ်တို့သတိထားဖို့မလိုဘူးလားလိုလားတိထားကြတော့ပရိသတ်ရေဟုတ်ရလားမကောင်းတာတွေမလုံးနဲ့မကောင်းတဲ့စကားတွေမပြောမိစေနဲ့မကောင်းတဲ့အတွေ့တွေမတွေးမိစေနဲ့ကုသိုလ်ရမယ့်အလုပ်လုပ်ကုသိုလ်ရမယ့်အပြောမျိုးပြောကုသိုလ်ရမယ့်အတွေ့မျိုးကိုမတွေးရမလားတွေးရမလားတွေးရမှာပါဗျာတချို့ကလေမနေ့ကြီးမိုးလိုင်းမိုးလင်းလာလိုက်တဲ့နေ့တပြိုင်နက်စကားကိုတောင်ပြောမြောက်ပြောတောင်ဝစကားမြောက်ပြောမြောက်ဝစကားတောင်ပြောဖုံဖုံတို့ရောမခင်တန်းကြတာမခင်တန်းပရိသတ်ရေတပတ်ကိုရှစ်တဟိုတလကိုရှစ်တဲ့နဲ့ဖုံဖုံရောထဲမှာနာမည်ကြီးတယ်ကိုမသိဘူးလေတကမိတ်တို့ကင်တန်းလို့တလောက်ကို၄သတင်းပဲကြားပါတယ်လို့ခင်ဗျာ၈သတင်းဆိုတော့ဟိုဘလို့ဥပုံဆောင်တာကိုကတရားဟောတဲ့အခါကျသူများကိုပြန်ပြီးတော့ပြောမှာတလောက်ကို၈သတင်းရတယ်ဆိုတော့ဘလို့လုံးလို့ဟောအရှင်မရတဲ့ဒီလိုဖရားတဲ့တပည့်တော်က၄သတင်းဆိုတာဥပုတ်တွေကိုပြောတာမဟုတ်ဘူးတဲ့၈သတင်းဆိုတော့ဥပုတ်ပြောတာမဟုတ်ဘူးတဲ့ဘလို့ပြောအောင်ဆိုအရှိဘက်ကသတင်းအနောက်ဘက်ပို့အနောက်ဘက်ကသတင်းတောင်ဘက်ကသတင်းမြောက်ဘက်ကသတင်းအနောက်တောင်ကတည်တင်းအမလီအဲ့လိုရှစ်တည်တင်းဒေါခင်သန်းလုတ်ပုံအဲ့ဒီလိုမလုံးနဲ့နော်အဲ့ဒီလိုတည်တင်းတွေပို့နေလို့ပရိသတ်ကြီးကိုယ့်အတွက်အကျိုးရှိပါမလားရှိပါဘူးခင်ဗျာအကျိုးမရှိတဲ့ဇာကမပြောမိသေးနဲ့တချို့ကရွှေယုံနဲ့ရွှေကြကြီးခတ်လို့သမင်သေးစင်ပလက်နေဘာဆိုင်လို့တော့ပရိသတ်
စကားပြောလိုက်တော့ဟိုရှေ့နောက်ဟိုကမညီတာလေရွှေုံနဲ့ရွှေကြကြီးခတ်လို့တမင်သေးစင်ပက်လက်နေပြောတော့ကြရွှေုံနဲ့ရွှေကြပြောမယ်ဆိုပြီးတော့ကြီးခတ်လို့တမင်အသေးတယ်ဂျားတွေကစင်အပက်လက်ကြီးကဲဆန့်ရလားရွှေုံနဲ့ရွှေကြကြီးခတ်လို့တမင်သေးစင်ပက်လက်နေမိုးဘော်ကစေးတဲ့ကြအောက်ကိုယ်တဲ့စင်ဒုတ်ကောက်လို့ခဲနေပြေဟောကောက်တာဒုတ်ပြစ်တာမိုးဘော်ကစေးတဲ့ကြတဲ့အောက်ကိုယ်တဲ့စင်ဟုတ်တယ်ပြည်သိမိုးဘုံကတရားမင်းလည်းမဟုတ်ဘူးစေတရားမိုးဘုံကစေတရားအောက်ကိုတဲ့စင်ဒုတ်ကောက်လို့ခဲနေပြစ်တယ်ကောက်တာဒုတ်ဘလို့လို့ခဲနေပြစ်ရမှာတော့ပုံမှန်လို့မျက်စိကြိုးတယ်မှန်တော့ဘယ်မှန်လဲပုံမှန်လို့မျက်စိကြိုးသွားဟော့ဒေါက်ကန်ကဲကြားရရပဲကန်းတာဘယ်ကန်းကဲအဲ့ဒီလိုပြည်သိစကားတွေမစီမဆိုင်တဲ့စကားတွေနဲ့ပြည်သိတန်းအချိန်လေးကုန်းနေလို့ဖုံဖုံလို့ဖြစ်ပါမလားတရားကြောင်လေးတွေပြောမယ်တရားသဘောလေးတွေဆွေးနွေးဖို့မလိုဘူးလားလိုသလားလိုပြီနော်တခါကြီးတော့ဟုတ်ရဲ့လားဒါကြောင့်မလို့ပရိသတ်ရေလူလိုတည်တဲ့သူလောကမှာမရှာဘူးလားရှာလားမရှာပါဘူးဒါကြောင့်မလို့လက္ခဏာကိုတည်သလားကွယ်ယုံနံကိုတည်သလားကွယ်သစ္စာကိုတည်သလားကွယ်ပရိစ္ဆေသမုပ္ပါဒ်ကိုတည်သလားကွယ်တရားကိုနာသလားကွယ်တရားကိုထိုင်သလားကွယ်တရားနာတရားထိုင်တရားလုံးလုံးမှာသာသနာဒုံလဘကြုံရလူခေါ်တဲ့လူလိုတီတာရှာတဲ့ယုံနံတီတာရှာတဲ့လက္ခဏာတီတာရှာတဲ့သစ္စာတီတာရှာတဲ့တရားနာသူရှာတယ်တရားထိုင်သူရှာတယ်တရားနာတရားထိုင်တရားလုံးလုံးမှာသာသနာဒုံလဘကြုံရလူခေါ်တယ်ဟုတ်ရဲ့လားဒီလိုမသိသူလူစင်မဟုတ်လေတော့ဘလို့များသမုတ်ကြမလဲကွယ်ဒါဆိုရင်ရှင်မြဒီလိုမလုပ်တဲ့သူကလူမဟုတ်ဘူးဆိုတော့ဘလို့လဲဒီလိုမသိသူလူစင်မဟုတ်လေတော့ဘလို့များသမုတ်ကြမလဲကွယ်ယုံနဲ့နဲ့ဆိုရာများရဲ့အဟုတ်တကယ်ကိုနားမလဲလူတလိဆန်းဆိုရာများရဲ့ယုံနဲ့နဲ့ဧကံနားမလဲလူတလိဆန်းဆိုရာများရဲ့တရားနာတရားထိုင်သူမှာနားမလဲတရားနာဖို့တရားထိုင်ဖို့နားမလဲရင်လူတလိဆန်းနဲ့ပြိတ္တေဘာလဲတော့လူတလိဆန်းနဲ့ဟုတ်ရလားဒါဆိုရင်ပြိတ္တတို့ဟာတရားလဲနာတယ်တရားလုပ်တယ်လဲလုပ်တယ်ဒါနာလဲပြုတယ်သီလလဲစောင့်တယ်ဆိုတော့ပြိတ္တတို့တခြားလားလူအစ်စ်တွေလားလူအစ်စ်တွေဒါဆိုရင်တရားမနာမလာတဲ့သူတွေကမိုးကြောင့်လို့လို့ယောဂါကြောင့်လို့လို့ပြတဲ့သူတွေကဘာတွေတော့အဲကိုကိုသိတာနော်ဟုတ်ရလားဒီလိုမသိသူလူမဟုတ်လေတော့ဘလို့များသမုတ်ကြမလဲကွယ်လူတလိဆန်းဆိုတာများရဲ့ယုံနဲ့နဲ့ဧကံနာမလဲလူငရဲ့ရဲ့သူရင်ထဲမှာဘလောင်းစုလို့မြင်တိုင်းမှလည်းမိတောက်တယ်မျက်လုံးလေးနဲ့အစင်လေးနဲ့စုပ်လောဘရင်ဖြစ်တယ်ဒေါသရင်ဖြစ်တယ်မောဟရင်ဖြစ်တယ်သူတရားမှမရှိတတ်ဘူးသူတရားလုံးမှမလုပ်တတ်တာအနိစ္စလက္ခဏာဒုက္ခလက္ခဏာမှာသူသိအောင်တရားမနာတော့ပရိသတ်ကြီးမျက်လုံးလေးနဲ့အစင်းလေးနဲ့တိုက်လိုက်တာနဲ့ဉာဏ်စိတ်တွေဖြစ်လောဘမီဒေါသမီမောဟမီတခုခုမတောက်ဘူးလားတောက်သလားမတောက်ပါဘူးခင်ဗျာလူပြိတားဆိုတာများရဲ့လောဘချိတ်ကစိတ်မှာအမတ်တွေလူငရဲ့ရဲ့သူရင်ထဲမှာဘလောင်းစုလို့မြင်တိုင်းမှလည်းမိတောက်တယ်တကောင်အောင်ဘဘကြံတိုင်းမှလည်းမိတောက်တယ်နံတိုင်းမှလည်းမိတောက်တယ်စားတိုင်းမှလည်းမိတောက်တယ်ထီတိုင်းမှလည်းမိတောက်တယ်တီတိုင်းမှလည်းမိတောက်တယ်တွေးတိုင်းမှလည်းမိတောက်တယ်လူလိုတီရာရှာတယ်ယုံနံတီရာရှာတယ်လက္ခဏာတီရာရှာတယ်ဒါနာပြုသူရှာတယ်သီလဆောင်သူရှာတယ်တရားနာသူရှာတယ်တရားထိုင်သူရှာတယ်ဘယ်ရည်ဒါနာသီလဘဝနာအလုပ်လုပ်တဲ့သူတွေမရှိဘူးလားရှိလားရှိပါတယ်ရှိပေမဲ့ပရိသတ်ရေမရှာဘူးလားရှာလားရှာပါတယ်ရှာတယ်နော်ဒါနာပြုသူရှာတယ်သီလဆောင်သူရှာတယ်တရားနာသူရှာတယ်တရားထိုင်သူရှာတယ်ရှိတော့ရှိပါတယ်ကွယ်တသိမ်းမှာတယောက်ရေလို့ပရိသတ်ရေဘယ်လောက်တဲ့တော့တသိမ်းမှာတယောက်ရေတခါတည်းဘယ်လောက်တဲ့တော့တသိမ်းမှာတယောက်ရေလို့ဒုဗုဒ္ဓကျမ်းဂန်မှာလမ်းမှန်ညွန်ပြတယ်တသိမ်းမှာမှာတယောက်တို့ပရိသတ်တွေကတရားနာလာတဲ့ပရိသတ်တွေကတသိန်းတည်းကတက်ရောက်တော့ပရိသတ်ကြီးဘယ်လိုပုံကိုယ်တော့
တသိမ်းမှာတရားဒီလိုပုဂ္ဂိုလ်မရှိဘူးတော့မဟုတ်ဘူးရှိတော့ရှိတယ်ရှားတယ်ဟုတ်ရဲ့လားမရှိဘူးလားရှိလားရှိပါတယ်ဘလောက်မှဘလောက်တဲ့တော့ဒါကြောင့်မလို့ဘုံဘုံတို့ကျေးဇူးတော်ရှင်မိုးကိုဆရာတော်ဖရာကြီးကလူတသိန်းနတ်တသိန်းသေးလို့ဒုက္ကဋိတယောက်ရောက်ခဲ့တယ်လို့ပရိသတ်ကြီးမပြောဘူးလားပြောလားပြောပါတယ်ခင်ဗျာဒုက္ကဋိတယောက်ရောက်ခဲ့တယ်နော်ပရိသတ်ကြီးဟုတ်ရလားဘုံဘုံတို့ရဲ့ဘဝကြီးကလည်းခုနယထာကြီးလို့ပေါ့နော်85နှစ်တက်တန်းလေးဆိုတာရှေ့လဲနောက်လဲတောင်လဲမြောက်လဲနဲ့ပရိသတ်ကြီးမကြဘူးနော်မဟုတ်တာတွေနဲ့အချိန်မကုန်နဲ့ဒါဘုံဘုံတို့ကျေးဇူးတော်ရှင်မိုးကိုဆရာတော်ဖရာကြီးကပရိသတ်ကြီးဘဝကိုပဲကြီးလုံးနဲ့လဲမစားနဲ့ကာမဂုံပဲကြီးလုံးနဲ့ပရိသတ်ရေဘာနဲ့လဲမစားနဲ့ကိုနောက်မပါမဲ့ပစ္စည်းဥစ္စာတွေကိုကိုနောက်ပါမဲ့အကုသိုလ်တွေနဲ့ပရိသတ်ရေမလဲမိစင်နဲ့ပြောကြည့်ပါဦးကိုနောက်ပါမဲ့အကုသိုလ်တွေနဲ့မလဲမိစင်နဲ့ကိုလိုကိုလိုသူများလုံးဝင်းမရှုံနဲ့ဘုံဘုံတို့ပြောတယ်လေပရိသတ်စဘာပုံဘဝစဘာတမိုးမရှိဘူးလားရှိလားရှိပါဘူးရွှေစဘာငွေစဘာဟုတ်ရလားအဲ့ဒီစဘာပုံဘဝစဘာဟာပရိသတ်ရေထမင်းချက်လို့ပါလာမယ်ဘယ်ကိုပါလာမယ်ရွှေစဘာငွေစဘာလို့ပြောမှလားထမင်းလဲစားကန်ဒီလေးလဲကြာရောပရိသတ်ရေအဲ့ဒီစဘာစီလဲမြင်လဲမြင်ရောပရိသတ်ရေဘိုက်ထဲထဲမှာလားလွန့်ပြစ်မှာလားလွန့်ပြစ်ပါဘူးခင်ဗျာအေးစဘလုံးတွေကလဲပရိသတ်မနေတတ်လို့စဘာဘုံဘုံမှာရှိမဲ့စဘာလေးလို့နေမယ်ဆိုရင်ပရိသတ်ရေတန်ဖိုးရှိတယ်။စဘာဘုံဘုံမနေဘဲနဲ့ထမင်းနဲ့လာနေတော့အတောက်ခံရတယ်အလွန့်ပြစ်ခံရတယ်။ဘုံဘုံတို့လည်းအဲ့ဒီလိုပဲပရိသတ်။ကို့အရွယ်လေးနဲ့ကိုဒီအရွယ်မှာငါတရားအလုပ်လုပ်တင်တော့တဲ့အရွယ်ဒီအရွယ်မှာငါဥပုံဆောင်တင်တဲ့အရွယ်ဒီအရွယ်မှာကုသိုလ်လုပ်တင်တဲ့အရွယ်မှာပရိသတ်ကြီးခလေးတွေနဲ့အတူထိုင်ပြီးတော့ညီရေလုပ်ပါဦးဟဲ့ဒီနေ့ကိုရီးယားကလာမှာအတောက်ခံရတတ်တယ်။ပရိသတ်ဇဘာဘုံဘောဇဘာဘယ်ဘောမှာနေမှတန်ဖို့ရှိထမင်းနဲ့ရောက်လာရင်တန်ဖို့မရှိတော့ဘူးဘာလုပ်ခံရတော့ဘုံဘုံပြောခဲ့မယ်လူစပလုံးကြီးမဖြစ်စင်နဲ့ဗျာပရိသတ်ရေဘာမဖြစ်စင်နဲ့ဟုတ်ရလားရှိတော့ရှိပါတယ်ကွယ်တသိမ်းမှတယောက်ရဲ့လို့တို့ဘုရားကကျန်ကံမှလက်မှန်ညွန်ပြတယ်လူလိုတီတာရှာတယ်ယုံနံတီတာရှာတယ်လက္ခဏာတီရာရှာတယ်သစ္စာတီရာရှာတယ်မရှောက်လားရှာလားရှာတယ်เนาะပရိသတ်ဒါကြောင့်မလို့ဘုံဘုံတို့ဟောဒီတရားနာပရိသတ်တွေမရှိဘူးမဟုတ်ဘူးရှိတော့ရှိတယ်ရှာတယ်ရှိတော့ရှိတယ်ရှာတယ်ပရိသတ်ဒီအလုပ်မလုပ်ရမှာလားလုပ်ရမှာလားမလုပ်ရင်ပရိသတ်ရေတခြားကဒုက္ခပေးမှာလားကာမဂုဏ်တရားတွေကဒုက္ခပေးမှာလားကာမေတုဝိညာဉ်ပစ္စရေကာမေတုဒုက္ခေသဗ္ဗယံသာဇာတံကာမေတုဘုဒ္ဓံဒိဗရိပမတ္တပပဏိကမဏိကရောတိမောတေပပသမပတဝောတဝပပံကာယသဗေရဏိရယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတမဧတယောနပတံတန္တိကာမေကာမတရားတွေအကြောင်းတယောက်နဲ့တယောက်တတ်ကုန်ကြပြီမျက်ဆောင်ထိုးကုန်ကြပြီမကျေနပ်ကုန်ကြပြီယုံရောက်ကုန်ကြပြီဂတ်ရောက်ကုန်ကြပြီအိုကြကုန်ပြီနာကြကုန်ပြီသေးကြကုန်ပြီအပယ်ကြကုန်ပြီတခြားကြောင့်လားကာမကြောင့်လားကာမတို့ကာမတရားတွေကဝိပမောရတလွတ်အောင်ယုံထွက်ရမယ်ပရိသတ်ရေဘာတွေကလွတ်အောင်ယုံရမယ်ကာမတရားတွေကလွတ်အောင်ယုံနဲ့ဟုတ်ရလားအဲ့တော့ဗုဒ္ဓမြတ်စွာဘုရားကပရိသတ်ရေဥပမာလေးပေးတယ်အတ္တိကင်္ဂလူပမာကာမကာမကာမတရားတွေကအတ္တိကင်္ဂလူပမာအသားမဖက်တဲ့အယိုးနဲ့တူတယ်ကာမတရားတွေကဘာနဲ့တူအသားမပါတဲ့အယိုးလိုပဲတကသိရေဟုတ်ရလားတကတင်ပပကိုအောင်အသားမပါတဲ့အယိုးခွေးလေးမိကြားလေးရပရိသတ်အင်ရှင်လုံးတဲ့သူကပရိသတ်အမဲသားချက်နေတယ်အဲ့မှာအမဲယိုးလေးရလို့ရညာအောက်ကမိကြားလေးကမျောအဲ့တော့သခင်လုံးတဲ့သူကအော်မိကြားလေးမျောနေရပဲဆိုတဒုံဘတ်ဆိုပြစ်ကျူလိုက်ပြစ်လဲကျူမိကြားလေးဝင်တာလိုက်တာအမဲယိုးလေးညာပြီးတော့ပရိသတ်လက်ကလေးတစ်ဖက်ကဖြီးတစ်ဖက်ကလေးကပေါ်နေပြီးမြုပ်တုံမြုပ်တုံနဲ့ကတ်ကတ်နေတော့ပရိသတ်အောင်တဲ့ကြီးကမိကြားပြောက်လို့ရှာမိချားပဲရောက်လဲမယ်မိချားပဲပြောင်းနေတော့မသိတမနှလုံးပြောင်းနေဟိုလိုက်ရှာဒီလိုက်ရှာလဲတွေ့လဲတွေ့ရောအမဲလေဂရစ်အောင်မှာမိချားကအရှိန်ရရဇိန်ကြကြနဲ့ပရိသတ်ရေဘာကြိုက်နေတယ်မဲ
အမေယုတ်ကိုင်းနေတယ်အောင်နက်ကမြင်နေပြောဟေးမိကြအဲ့ဒီအမေယုတ်ငါပေးဘယ်သူကတောင်းနေမိကြလည်းအိုးတဲ့ပေးနိုင်မှာဟုတော်တယ်ဒါကိုကုတုကန်နဲ့ကိုရမိကြငါတိတ်စကားမပြောချင်ဘူးနော်ရှေ့ရှေ့မပြောချင်ဘူးအဲ့အမေယုတ်ငါပေးမလားမပေးဘူးလားမပေးဘူးမိကြပေးမလားမပေးဘူးလားမပေးဘူးတေးအောင်နက်ကအောင်နက်ကမလေးဘုန်းကြီးရခွေးတွေစကားပြောတာအရှင်မရဘယ်လိုလုပ်သိတော့ကိုလည်းတွေးကြည့်ရတာပေါ့ဟုတ်ရလားနေပေးမလားမပေးဘူးလားမပေးဘူးသုံးပေးမလားမပေးဘူးလားမပေးဘူးမပေးအောင်ဆိုပြီးတော့ပရိသတ်ရဲ့မိချောင်းကုတ်ကိုကိုက်ဆွဲချလိုက်တာပရိသတ်ရဲ့အယိုးတခြားမိချောင်းတခြားမဖြစ်ဘူးလားဖြစ်လားမိချောင်းဘာလို့ကိုက်ခံရတယ်အယိုးကြောင့်အကိုက်ခံရတာကာမေကာမတရားတွေဒီအဋ္ဌိကင်္ဂလူပမအသာမဖက်တဲ့အယိုးနဲ့တူတယ်။ဘာနဲ့တူ?ဒါကြောင့်မလို့ကာမဂုဏ်တရားတွေဟာပရိသတ်ရဲ့အမဲယိုးနဲ့တူတယ်။ကာမဂုဏ်တရားတွေကိုခံစားနေတဲ့ပုထုဇဉ်တွေဟာမိချားတို့နဲ့တူတယ်။အောင်နဲ့ဆိုတာကပရိသတ်ရဲ့လောကရန်တရားတွေနဲ့တူတယ်။အမေအမေသမီးကြတော့အမေတသိမ်းပေးလိုက်တဲ့ကြားနဲ့နော်ကြုတ်ကြတော့ခမ깟ခံရပြီအ깟ခံရပြီပရိသတ်ရဲ့ဘာရှိလို့깟ခံရတဲ့ခွေးနဲ့ရိုးကုန်ပြီပဲယူရမှာတော့ခွေးနဲ့ရိုးကုန်ပြီအယိုးမဟုတ်ဘူးပစ္စည်းရှိလို့တကယ်ဥဒလိုက်တကယ်စိတ်တစ်ချက်ညက်တဲ့အဲ့ယူဆိုကိုဘာကိုပါကိုလည်းပါသွားပြီအဲ့တဲ့ပရိသတ်ရေပါဘာရှိလို့ကာမဂုံပစ္စည်းတွေရှိလို့ဟုတ်ရလားအယိုးကဥပမာလေးမိချာဥပမာလေးမိချာနဲ့ကိုနဲ့တော့ရိုးကုန်တော့မှာပဲဒုက္ခသဘောပေါက်လားဒါကြောင့်မလို့နံပါတ်1ကာမဂုဏ်တရားညာပါနဲ့တူအယိုးနဲ့တူတယ်ကာမဂုဏ်မဲ့နေတာမိချအယိုးကိုက်နေတာနဲ့တူတယ်အဲ့ဒီမိချမနက်ကနေကိုက်နေတာပရိသတ်ရေတနေတာဂုံသွားတယ်ဝါသလားဝါပါဘုရားကဲကာမဂုဏ်တရားတွေဆိုတာပရိသတ်ရေအတိမရှိရင်ဘလောက်ခံစားကံစားဝါတယ်လို့မရှိဘူးနော်တားရေလူလေးတမတွေ့တာကြာပြီးတားရေမိစီလောင်အောင်တားရေဖုံလန့်စတဲ့ဟုတ်ကဲ့ဟုတ်ကဲ့မေးလာမယ်မေးမတွေ့ရတာကြာလို့ပါတားတစ်ခါလောက်တွေ့ရရင်ဂျင်းတတ်ပါပြီဟုတ်ကဲ့ပါမိသားအလုတ်ပည့်ရလာခဲ့မယ်တခါတွေ့ပြီမိသားပြန်တော့မယ်နော်နောက်တလားလောက်ကြတော့တားရေလောဘောင်းမိတခါလောက်သူကတခါလောက်တခါလောက်နဲ့ပရိသတ်ရေဝရလို့ရှိရလားရှိပါဘူးဗျာကာမတရားတွေ ਆ လीအသားမဖက်တဲ့ခွေးငန့်ယိုခဲစွန့်နိုင်ပဲချင်းရဲ့မပြေတပေပေဟုတ်ရလားခွေးငန့်တဲ့ခွေးပရိသတ်ရေအယိုးမစွန့်နိုင်တယ်လို့ပဲရဲတဲ့ချင်းရလည်းမပြေဘူးပရိသတ်ဘုံမနတရားထိုင်ရင်ပြိတ္တာချင်းလေးတွေပါလေမကြိုက်ဘူးလားကြိုက်တယ်ပရမတော်တရားတရားလေး ਨੇ ချင်းရကြိုက်တယ်နှစ်ဖူးလာကြိုက်တယ်ဘုန်းကြီးကလည်းစူမကြောက်တော့ဘုန်းကြီးကလည်းချင်းဒီလိုလှုပ်လိုက်ရင်ငေါက်ခံမှာကြောက်တော့ချင်းရလည်းပြိတ္တာကြီးဗဇက်ကလာတဲ့လေလေး ਨੇ မပြေဘူးစိတ်ပြန်လျှော့လိုက်တယ်။ဟိုကတခါလဲစစ်ကနေတူကြာလဲကြာလဲကြာတော့ကတရားပဲချင်ရချင်မဲဆိုဘာလို့ချလိုက်တော့ပြိုက်ချလိုက်တာအညာယောဂီတွေကဘရိဒဲချင်ရမပြေနောက်ပိတ်ဆုံးရဲတဲ့ချင်ဘာဖြစ်ခံရတယ်အရှိုက်ခံရတာပဲကာမတရားတွေကြောင့်ကာမတရားတွေကြောင့်ဟုတ်ရလားဒါကြောင့်မလို့ပရိသတ်တို့ဘုန်းကြီးတို့တခြားကလွတ်အောင်ယုံငါမလားကာမဂုဏ်တရားကလွတ်အောင်ယုံရမလားနောက်နံပါတ်1မန္တပေသူပမာကာမကာမတရားတွေကတာတင်နဲ့တူတယ်။ဘာနဲ့တူ?တာတင်လေးတကောင်ပရိသတ်ရေစွန့်တကောင်ရသွားတယ်လင်းတာတကောင်ရသွားတယ်ပရိသတ်ရေဘသူရသွားတယ်စွန့်တကောင်သို့မဟုတ်လဒလင်းတာပေါ့ဟုတ်ရလားစာရေးတော့လင်းတာဘုံဘုံတို့ပြောနေတော့လဒဟုတ်တယ်လဒဆိုရင်လည်းဘုံဘုံကတခါလေးအမှတ်ရတခါလေးမှတ်ရတယ်ဘုံဘုံဟိုတောင်းတကုံသွားတရားဟောတာမေတော်ကြီးတယောက်ကလေမလေးတဲ့ဘုံဘုံအခုမှပဲဘုံဘုံကိုလေးတဲ့အရှင်လက်လက်ဖူးရတယ်ပေါ့အရှင်လက်လက်ဖူးရဆိုကိုကငါကသေးနေသလိုလိုအမဲလို့မေတော်ကြီးကလည်းဘုံဘုံဟိုမှတ်မိတယ်ပေါ့လို့ဘုံဘုံတရားတွေဒီတော့လေဗီဒီယိုတွေကနားရတာလေဗီဒီယိုကိုနားရတယ်ဟောလို့ဘယ်တရားကိုနားတော့အသေးရွာသွားလဲရင်ကောက်ဝင်တရားနာတာ။အော်ဟုတ်ပြီလို့အဲ့ဒီတရားကိုနာဘူးတယ်ပေါ့။တပြင်ရောဆိုတပြင်မနာဘူးတဲ့အဲ့တကွေတဲ့။အဲ့တကွေတဲ့နာတာနဲ့မေတော်ကြီးကဖုံးဖုံးကိုမှတ်မိတယ်ဆိုတော့တဲတော်ပါရောလို့
မမိပါဘောတဲ့အရှင်ဘုရားမျက်နာခွေးချီသွားတော့မမိဘူးလုံးဘုံသူကတော့ကိုယ်ဟိုအမှတ်ရတယ်ဆိုတော့ပြောတာဒါပေမဲ့ကိုယ်ဘာနဲ့နိုင်ဟုတ်တယ်တခါလေးဆုံးကတ်လည်းပဲဘုန်းကြီးနာတို့ပါဟာကောင်ရှေ့တို့ကတ်ပါဟဲ့ခွေးခွေးမဟုတ်ပါဘူးဘုန်းကြီးကမကြိုက်ပါဘူးဟုတ်ဗျာတို့ကပဲဘုန်းကြီးနာရှေ့တို့ကတ်ဆိုပြီးရဲ့ဥစ္စာကိုဟုတ်ရလားကဲဟုတ်ပြီလို့မယ်တော့ဤဖုံဖုံမှတ်မိတယ်ဆိုတော့ဖုံဖုံပွဲမှတ်မိလားလို့အမလေးသိပါလေဒါဆိုပြောဆိုဥလဒဥလာဘပါဆိုမှာတကယ်လို့ဘုံမယ်တော့ဤဥလာဘနဲ့ဥလဒကိုဖြစ်လို့ဥလာဘပါမယ်တော့ဤရဲ့လို့ကဲပြိတ္တိဖုံဖုံနေနဲ့လဲစကားပြောတတ်အောင်ပြိတ္တိလေ့ကျင့်ထားဖို့မလိုလားလို့လားလိုတယ်ဖုံဖုံတို့အညာဥပန်းနဲ့ပရိသတ်တကယ်သာသနာကိုချစ်ပါတယ်တကယ်သာသနာကိုမြတ်နိုးပါတယ်ဒါပေမဲ့ပရိသတ်ပုထုဇဉ်ဆိုတော့စိတ်ကတိုးတာပေါ့တကဘုံဘုံတို့အလှူမှတန်ခါအပ25ပါးပင့်ထား25ပါးပင့်ရင်ဒါတော့ဘုံဘုံတို့ဂောစကံမှာပိမ့်ပိမ့်သေးသေးကိုတော်လေးတစ်ပါးရှိသူကပရိသတ်ရေတန်ခါ25ပါးသူသွားရေလိုက်တယ်ကြိုက်သွားတယ်ဟာအလှူတွေကလည်းလူမှဟန်ကြတယ်ပြောအဆုံးငွားဝိုင်းငါးဝိုင်းပြင်ထားတဝိုင်းကို5ပါးနှုံးနဲ့တန်ခါ25ပါးအကုန်ကြွတယ်အနာနဘေးရလူဟဲ့ဟိုမင်းသွားရေစမ်းဘာဘာပန်မင်းမျက်စိရောင်မုံမုံနဲ့အာနဲ့ဟိုကသွားရည်တယ်တပါးနှစ်ပါးသုံးပါးလေးပါးနဲ့သွားဟာမုံ24ပါးတယ်တပါးရောလို့24ချက်တင်ပြင်းဟေးကောင်ငါရေးထားတာပါကွာ25ပါးမဟုတ်ဘူးဘာပန်24ပါးတယ်25ပါးပါ24ပါးပါအာနဲ့သူကရေးတယ်တပါးနှစ်ပါးသုံးပါးလေးပါးနဲ့ရေးလိုက်တာပြိတ္တာကိုတော်သေးသေးလေးဟာကိုတော်ဝဝလေးကြားတဲ့ညက်အာနဲ့ဟေးကောင်ဒါဖုံကြီးမဟုတ်လို့ခွေးကြီးလားပြောစမ်းဟင်25ပါးပါလို့ပြောอ่ะမင်း24ပါးဆိုတော့ဒါခွေးလားဒါဖုံကြီးသူကတော့ပြိတ္တိုင်ကောင်းအောင်ပြောတာတခါကြီးရပါတယ်ဟုတ်တယ်25ပါးကြိုက်တယ်မလားကဲရပါတယ်အဲ့ဒါနဲ့စွန်းစားစွန်းစားတဲ့အခါကျတော့ပြိတ္တိုင်ဗပန်လေးလူကြီးဆိုတော့ဟေးစွန်းရင်လိုင်ဝေးအရေးတော့လိုက်စမ်းဒီမှာကုန်းသွားပြီအဲဟိုဘက်ဝိုင်းချက်သားရင်လိုက်စမ်းချက်သားကုန်းသွားဗပန်ချက်သားမရှိတော့ဟင်ချက်သားကုန်းသွားပြီဘာကွာကျက်သားကုံသွားပြီကျက်သားကုံသွားတော့ဘုံကြီးတွေကချီးနဲ့စားမှာလားဘာမှန်ရင်ရပါလေမတောင်းပါနဲ့တကယ်ခွေးနဲ့နိုင်လိုက်ချီးနဲ့နိုင်လိုက်နဲ့တကယ်ပဲဘာမှန်လို့ပုံကသူကတော့ကိုယ့်ဘက်ကတော့ပါတာပဲပါရမရောက်ပါရောက်ခွေးတွေရောချီးတွေရောစုံးနေတာပဲအခုလည်းပြိတ္တိုင်းအမဲယိုးကကာမကုံလေးခွေးမဟုတ်ဘူးမိကပြိတ္တိုင်းရဲ့တာတစ်ကတခြားလားကာမတရားလားသားတဲ့ရသွားတဲ့စွန်တကောင်ကိုကြံတဲ့စွန်တွေကပြိတဲ့ဝိုင်းပြီးတော့ရိုက်ကြတဲ့တောင်မှန်နဲ့နှုတ်သီးနဲ့ဝိုင်းပြီးတော့ထိုးကြတဲ့နာလွန်လိုအဲ့ဒီသားတဲ့ရတဲ့စွန်ကပြိတဲ့နှုတ်သီးတွေကနေပြီးသားတဲ့ကလေးဖြုတ်ချလိုက်မှာပဲအထူးအစိတ်အရိုက်နဲ့လွတ်တော့တယ်ပြိတဲ့အဲ့တော့နောက်တကောင်အဲ့ဒီသားတဲ့ကလေးကိုဆွဲသွားပြန်ပြီးကြံတဲ့စွန်တွေကအဲ့ဒီသားတဲ့ရသွားတဲ့စွန်နောက်ကိုလိုက်တယ်တောင်မှန်နေနဲ့ရိုက်တယ်နှုတ်သီးတွေနဲ့ထိုးတယ်ခြေထောက်တွေနဲ့နင်းတယ်တားတဲ့ရတာလဲစွန်မလဲတောင်မှန်ရှိတယ်ပြန်ရိုက်ပါလားဆိုတော့ဒီတားတဲ့ကလေးပြုတ်ကြသွားမှာကြောက်လို့ရှောင်တိတ်နေတာနဲ့ပရိသတ်ရေပြန်ပြီးတော့ရိုက်နိုင်ရဲ့လားပရိသတ်ရေတားတဲ့ရတော့စွန်တိုင်းစွန်တိုင်းအထူးအစိတ်ခံရတယ်တကအောင်ရဲ့တကတင်းတို့ဦးသိန်းဝင်းတို့နော်တားတဲ့ရတော့စွန်တိုင်းစွန်တိုင်းပရိသတ်ရေအထိုးမခံရဘူးလားထိုးခံရသလားအရိုက်အနေအစိတ်ကောမခံရဘူးလားခံရသလားကာမဂုဏ်တရားတွေပရိသတ်ရေရှိတဲ့သူတိုင်းရှိတဲ့သူတိုင်းကိုပရိသတ်ရေအထိုးစိတ်ခံရတယ်ဟုတ်ရလားယာတူလေးရသွားပြီဆိုရင်ဝိုင်းစိတ်မယ်ပတ်စံလေးနည်းနည်းချမ်းသာသွားပြီဆိုရင်ဝိုင်းစိတ်မယ်အမလေးဒီကောင်မလေးငါကတော့ငါနဲ့ကြောင်းတက်တာအခုမှလေဘဝင်နေမြင့်နေတာအေးမမြင်ဘူးမူးမြင့်တင်ကားလေးနဲ့နေနိုင်တယ်တိုက်ကလေးနဲ့နေနိုင်တယ်ဆိုပြီးဒီကောင်မအခုမှအမလေးငါတို့ငငယ်တုန်းကအတူတူကြောင်းတက်တာဒီကောင်မချမောင်ရွက်စားနေရတာငါအသိဆုံးသူတို့ယောက်ျားတောင်မှငါမလိုချင်လို့ရတာကဲရှောက်ပြောနေတော့ဟိုလူမြချင်းတွေကဝဲတော့မယ်ပြဿနာတက်တယ်သူလုတ်ပုံနဲ့ဟုတ်ရလားပြိတ္တရေကာမဂုံတရားတွေရှိလို့အထိုးစိတ်မခံရဘူးလားခံရလားခံရပါဗျာကြောက်စရာမကောင်းဘူးလားကောင်းလားကောင်းပါဗျာဘယ်နှချက်ရှိသွားပြီတော့နှစ်ချက်ဟုတ်ရလားနောက်တိနှုတ်ကူပမာကာမကာမကာမတရားတွေဒီတိနှုတ်ကူပမာမျက်မိစင်းနဲ့တူလာပါပြီတော့ဤပရိသတ်ရေကာမဂုံတရားတွေကမျက်မိရှုမျက်မိစည်းနဲ့ဒူတယ်ပရိသတ်ရေဗာနဲ့ဒူမျက်မိရှုမျက်မိစည်းမြင်ဘူးလားမမြင်ဘူးမမြင်ဘူးရင်ဘုံဘုံကြောက်ပရောင်းပြန်တဲ့အခါကျခေါ်ပြအောင်မယ်
မင်းမြင်မီးစီးမမြင်ဘူးတဲ့ရှေ့တုန်းကပြိတ္တိုက်ဒီလိုဒုံမီဓာမီမရှိတဲ့အခါကြလေမြက်ကလေးကိုတဆုပ်လောက်စီးစီးပြီးတော့ပြိတ္တိုက်ဓာမီအစားပိုးကောင်ငွားကောင်အန်ဒီရဲ့ကင်းအောင်လို့ဆိုပြီးတော့ပြန်ပြီးတော့စီးစီးပြီးတော့ပြိတ္တိုက်မီးရှို့တာအဲ့ဒါမြက်ကိုစီးထားတာမြင်မီးစီးတဲ့အမလီဩတဲ့အခုမှဩတဲ့ကြောက်ပြောင်းကြည့်လိုက်အောင်မလားမြင်မီးစီးအဲ့ဒါမြင်မီးစီးပြိတ္တိုက်တဖြည်းဖြည်းနဲ့ပြိတ္တိုက်ကိုင်းကိုင်းလာတယ်အဲ့ဒီကိန်းလာတာလောင်းလောင်းလာတဲ့မြင်မီစီလက်နာရောက်ရင်ဘာလုပ်ရမလဲလွတ်ချမလွတ်ရင်ဘာဖြစ်မလဲလက်ပူမယ်လက်လောင်းမယ်နော်ကာမဂုဏ်တရားတွေရတယ်ပဲပရိသတ်ရေလွတ်ချိန်တန်လို့တဲ့မလွတ်ရင်ပူမှာနော်ပရိသတ်ဖုံဖုံပြောတယ်စဘာဘုံဘဝစဘာဘုံဘဝမှာဒီမှာကောင်းနေနော်ထမင်းလုံးနဲ့သွားနေအတောက်ခံရတာပူတာပရိသတ်ကလေးတွေနဲ့တွဲပြီးတော့ဇကာကြည့်မယ်ကလေးတွေနဲ့တွဲပြီးတော့ပရိသတ်ရဲ့မြည်လေးတွေနဲ့တွဲပြီးတော့ပုတ်လိုက်ခတ်လိုက်နေတော့ပရိသတ်ဟာဘဘွားလေတာမချီပါနဲ့ဆိုဘဘွားလေဘာမှလည်းမသိဘူးအဘအလဲပြားနဲ့ပရိသတ်ရဲ့အတောက်ခံရတာသဘောပေါက်ရလားပရိသတ်ရဲ့ကိုယ်အသက်ကြီးလာလို့ရှိရင်ပရိသတ်ရဲ့တရားနာလေးနေမှာအေးချမ်းနေဘယ်နာလေးနေရမလဲလွတ်ချိန်တိုင်းရင်လဲပရိသတ်ရဲ့ဘာလုပ်ရမလဲဟောငါချစ်ပေမဲ့အသက်ကြီးလာရင်ပြိတ္တာရေအကတ်မခံကျင်တော့ဘူးလေသားတွေသမီးတွေမြီးတွေอ่ะဘာဖြစ်လို့လို့ဆိုအသက်ကြီးလာလို့ရှင်ပြိတ္တာရေလက်တရားဒီလိုလက်တရားဒီလိုမနုတော့ပြိတ္တာလက်တရားကျန်းလာတာလေအရေးကြောက်နေနဲ့အရေးကြောက်တယ်မျက်နှာလည်းမဲ့ကြောက်နေနဲ့နောက်သွားလည်းပြိတ္တာရေတဖြည်းဖြည်းနဲ့ပြိတ္တာရှီးထွက်လာသွားလေကျန်းနေသွားလေရလည်းကျိုးလာတယ်ဒီနာတချောင်ဟိုနာတချောင်ဆိုတော့ပြိတ္တာဘလူးလို့ဖြစ်နောက်သွားငငယ်လုံးကတော့တိုက်နိုင်ပြုတ်နိုင်တော့ဖူးရင်းနေရကြီးလာတော့じゃသွားလည်းမတိုက်နိုင်တဲ့အခါကျတော့ပြိတ္တာရေဘူးတိကြောက်ကြီးလို့ဖြစ်ဘူဒီရဲ့အစေ့ကြောင့်ကြီးလို့ဘူဒီကြောင့်ကြီးလို့ဖြစ်ပြီးတော့ပြိတ္တာသူမီလေးကိုတော့ तू ကချစ်လို့မလို့ပြိတ္တာရေဖောဖောငါမီးပေးတယ်ငါမီးပေးတယ်ညီတို့ဆိုပြီးချီလိုက်ကောချီလိုက်တော့ပြိတ္တာရေလက်ကသူ့ရဲ့အကျန်းနေနဲ့ဆိုတော့နာဟောခလေးကငိုးဒီကြတဲ့ तू ကမလေးညီလေးရလဲညီလေးဆိုချီကြလိုက်တာရီးပြလိုက်တာသွားနှချောင်းရင်နောက်ဗဇက်ကလည်းအသက်ကြီးလာတော့ပြိတ္တာရေအနတ်အသက်တွေနဲ့ဆိုတော့ခလေးကပယဲမှတ်ပြီးတော့အဲနဲ့အဲ့မှာငိုးတာအဲ့ကြောင့်ပြိတ္တာရေနင်တို့ဘာအစားတွေမားတော့နင်တို့ကလေးတွေဘာကိုကြွေးတာတော့ညီဘာအစားတော့ဘာမှမစားဘူးသူတရေဖြစ်နေပြိတ္တရေဘသူတရေဖြစ်နေတာလွတ်ချိန်တန်မလွတ်ရင်ဘာခံရတဲ့အတော့ကံအမေလည်းကပါအမေကလေးကျမပေးကပါအမေပါဦးအေးစေးနေပါပြိတ္တရေကိုအမေမလို့မပြောချင်လို့မပြောတာနော်ပြိတ္တရေဟုတ်ရလားကလေးကလည်းပဲပြိတ္တရေခြိတာပြုတ်တာကိုပြိတ္တမကြောက်ဘူးလားကြောက်သွားပြီလားအကြောင်းမလို့သဘင်းနေဖြူနာတွေဦးအသက်ကြီးလာရင်အသက်ကြီးလာရင်အသားရေညှိုးသွားတွေဂျိုးအသားရေတွေလည်းဘာဖြစ်ကုန်ပြီသွားတွေလည်းဘာဖြစ်ကုန်ပြီသဘင်းနေဖြူနာတွေဦးအသားရေညှိုးသွားတွေဂျိုးလက်တွေကတုံခြေကတုံပြိတ္တာရေလက်တွေခြေတော့တွေလည်းတုံးလာတချို့များဆိုလို့ရှိရင်ပြိတ္တာဟင်းလေးကိုယူတော့မယ်ဆိုရင်ဗဇက်ကတခြားလက်ကတခြားတကားလည်းဗျောဆိုအပေါ်တဝဲအောက်တဝဲပြုတ်ကြသွားလက်တွေလဲတုံခေါင်းတွေလဲတုံခေါင်းတုံတာတော့မင်းယောက်ျားလေးတုံတာနဲ့မျိုးသမီးတုံတာအဘတုံတာနဲ့အဖွားတုံတာမတူဖုံးဖုံးကလည်းတေချာလိုက်ကြည့်အဖွားအဘတွေခေါင်းတုံတာကြတော့အဲ့လိုတုံတာများတယ်အဖွားတွေခေါင်းတုံတာကဲခေါင်းသေးလားအသက်ကြီးလာရင်ခေါင်းသေးလားဇမင်းလေးဖြူနာတွေဥအသားရေညိုသွားတွေဂျိုးလက်တွေကတုံခြေကတုံကရုံကရင်ကြီးဖြစ်လာပေါ့ရင်အောင်နေချိုင်ပါးနေချိုင်မြတ်တွင်ကဟောက်ဘက်ဘက်ချောင်းကလေးကတဟဲဟဲချောင်းကလည်းပရိသတ်တဟဲဟဲနဲ့မြတ်တွင်ကလည်းဟောက်ဘက်ဘက်တခုခုတုံတော့မယ်ဆိုအမေကြီးကိုယနေ့တစ်ခွက်လောက်ခက်သေးသမှညီရဲ့ရိုးရိုးမပြောနဲ့ညီအမေယနေ့တစ်ခွက်ယနေ့တစ်ခွက်ကိုမရောက်တော့ဘူးဟုတ်ရဲ့လားမြတ်တွင်ကဟောက်ပဲပဲချောင်းကလေးကတဟဲဟဲမဖြစ်ဘူးလားဖြစ်လားတောင်မွေးလက်ကင်ကချောကချဲနဲ့အဖို့မဲ့၍လာကြပြီတောင်မွေးလက်ကင်ကချောကချဲနဲ့အဖို့မဲ့လို့လာကြပြီကိုနာမကတ်ချင်တော့ဘူးမြေးကလည်းမကတ်ချင်တော့ဘူးတားကလည်းမကတ်ချင်တော့ဘူးသမီးကလည်းပဲမကတ်ချင်တော့ဘူးပရိသတ်ရေခွေးကြီးတော့ခွေးကြီးစော်ကြီးနန်းလာခွေးကြီးရင်လူကြီးတော့လူကြီးစော်ကြီးနန်းလာထွန်ရွှေဝါနန့်လို့လို့ပယုတ်စီနန့်လို့လို့ရေကလည်းမချိုးနိုင်ဟုတ်ရလား
ဖြစ်မှာဖြစ်မှာအခုဒီတိုင်တရားနဲ့နေတာနော်မယ်တို့အဲကြမှာကိုကကတ်ချင်းသားနေသမီးတွေမြီးတွေကမကတ်မကတ်တော့ဒေါသတွေဖြစ်ဒေါသတွေနဲ့အသက်တွေတို့လေရဖြတ်သွားပရိသတ်ကြီးဟုတ်ရလားဒါကြောင့်မလို့ပရိသတ်ကြီးအခုဒီအတိုင်တရားအသီးတွေနဲ့တယောက်ထဲနေတတ်တဲ့အကျင့်ကျင့်နိုင်အောင်ကြိုးစားရမယ်တယောက်ထဲနေနိုင်အောင်တစ်စိတ်ထဲနေနိုင်အောင်တရားလေးနဲ့နေနိုင်အောင်မကြိုးစားရမှာလားကြိုးစားရမှာလားကြိုးစားရမှာပါဘုရားတောင်မွေးလက်ကိုင်းကချောကချန်းနဲ့ပေါ်မဲ့လို့နာကျင်ပြီးပွဲလဲတဲ့ပင်အသုံးမဝင်ပွဲပြင်ပါလေအသုံးမကျမုန်းစရာလူကြီးဖြစ်လာပေါ့တဘဝလုံးလုံးတဏှာခိုင်းသမျှပြုတ်လို့ရသေရပြန်တော့အပေကြတဘဝလုံးလုံးတဏှာခိုင်းသမျှတွေနဲ့လှုပ်ပြီးတော့အမေဝင်းရင်သေရပြန်တော့လေအပေကြပြန်လေကြောက်စရာမကောင်းဘူးလားကောင်းလားကိုယ်လုံးကမလုံးရမှာလားလုံးရမှာလားဒါကြောင့်မလို့ကာမဂုဏ်တရားတွေကလွတ်ချိန်တန်ရင်လွတ်တော့တခါတင်းတို့ကိုသိန်းတို့ဟုတ်ရဲ့လားလွတ်ချိန်တန်လို့မလွတ်ရင်ပူမာတော့ပြိတဲ့ဗဒန်ချက်ရှိသွားပြီတော့သုံးချက်ရှိသွားပြီနော်နောက်အင်္ဂါရသူပမာကာမကာမကာမတရားတွေဒီအင်္ဂါရသူပမာမိချီတွင်ကြီးနဲ့ဒူလာပါပေတော့ဤတဲ့ပြိတဲ့အတူတရားနဲ့တဲ့မိကြီးတွင်ကြီးတဲ့ဟိုအာကောင်မောင်းတန်လူနှစ်ယောက်ကအတင်းတွန်းချနေတယ်လို့ပဲကဲမိကြီးတွင်ကြီးတဲ့အတူတရားနဲ့တဲ့မိကြီးတွင်ကြီးတဲ့တွန်းချနေတယ်ဆိုရင်ပြိတ္တရေကဲကျွန်တော်အေးစေးလေးလိုက်ခဲ့ပါမယ်ဗျာနဲ့လုံမလားကြောက်ကန်ကန်မလားကာမဂုဏ်တရားတွေကလည်းအဲ့လိုကြောက်ရမှာနော်ပြိတ္တမိကြီးတွင်နဲ့တွန်းချခံရမယ်လူလို့စုတ်တကားတဲ့ပဲအတင်းတွန်းကန်ကြောက်တယ်လို့ကာမဂုဏ်တရားကိုပြိတ္တရေကြောက်ရမှာကာမဂုဏ်တရားကအတူတရားနဲ့တဲ့မိကြီးတွင်ကြီးနဲ့တူတယ်တဲ့ပရိသတ်ရဲ့အတူတရားနဲ့တဲ့ဘာကြီးနဲ့တူအတူတရားဆိုလို့တတူကိုဘယ်လောက်ရှိလဲသိလားတတူအတူတရားပြောပြောနေရခင်ဗျားတို့အတူတရားနဲ့တဲ့ကြောက်ကြီးအတူတရားနဲ့တဲ့ကြောက်ကြီးတော့မကြဘူးလားကြဘူးလားတတူဆိုတာဘယ်လောက်တုံးသိလားမသိဘူးနော်အပုံပြောပုံပုံတော့မတ်တက်ရက်လိုက်မယ်အမျိုးသားပေါ့တာမန်ပုဂ္ဂိုလ်ပေါ့ဟိုပုတဲ့သူလည်းမဟုတ်ဘူးရှေတဲ့သူလည်းမဟုတ်ဘူးတာမန်အဲ့ဒီပုဂ္ဂိုလ်မတ်တက်ရက်ပြီးတော့လက်မြောက်လိုက်ချီဘွားကနေပြီးတော့လက်မြောက်တဲ့အရက်တီကိုတတူလို့ခေါ်တယ်။မှန်တော့နော်မတင်တဲ့။ဒါကြောင့်တတူဆိုတာဘာမှမသိလို့ပြနေငွန်း။အဲ့တော့ချီဘွားကနေပြီးတော့လက်ဖြားထိတ်တီကဘာလို့ခေါ်တော့တတူ။အဲ့ဒီလိုမျိုးအ내ဘလောက်တဲ့တော့တရားမိကြီးတွင်ကြီးအတူတရားနဲ့တဲ့မိကြီးတွင်ကြီးတဲ့ကိုပရိသတ်ရေတွန်းချတာကိုကြောက်တယ်လို့ကာမဂုဏ်တရားတွေကိုဘာလို့ရမလဲ။ကြောက်ရမယ်။ဘယ်နှချက်ရှိပြီ။နောက်သူပိနကုပမာကာမကာမကာမတရားတွေသည်သူမိနကုပမာအိမ်မဲနဲ့ဒူလာပါပေတော့ဤကာမတရားတွေကပြိတ္တရေပါနဲ့ဒူအိမ်မဲမဲ့နေတယ်လို့ပဲအိမ်မဲ့ဆိုလို့ပြိတ္တတို့အိမ်မဲ့မဖူးလားဟမ်အိမ်မဲ့မဖူးလားမဖူးလားမဖူးတယ်နော်ဘယ်လိုမဖူးတော့စုံလို့တကကောင်းကောင်းကောင်းပြီအိမ်မဲ့မဖူးလားဘာဘာမဲ့နောင်ကြမှာအေးစေးစေးဖုံဖုံနဲ့မေးရအောင်မယ်ဟုတ်ရလားဖုန်ကြီးအိမ်မက်မဲ့ဘူးတယ်ဖုန်ကြီးအိမ်မက်မဲ့တယ်မနည်းကဘုအိမ်မက်မဲ့ဒီပဌာန်းဓမ္မယုံကြီးကိုဘုံဘုံတရားဟောသွားမယ်ဘာတွေဟောမယ်ညာတွေဟောမယ်စဉ်းစားရင်းနဲ့အိပ်ပြောသွားတော့အိမ်မက်ကအဲ့မှာစွဲပြီးတော့ဟိုမနေ့ပြန်ဟောမယ်ဟာလေးတွေတွင်းတွင်းဆောင်မုတ်ကလေးတွေစမ်းရင်ဘာလေးတွေထည့်မယ်ညာလေးတွေထည့်မယ်ဆိုပြီးတွင်းသားနေအိပ်လိုက်တော့じゃအိမ်မက်မဲ့အိမ်မက်တဲ့မှာပရိသတ်ကြီးဘုံဘုံကမနည်းကဒီတရားရှိတော့ရှိတယ်ရှားတယ်ဟောမယ်ဆိုပြီးအိမ်မက်မဲ့လိုက်တာရှိတော့ရှိတယ်ရှားတယ်ဆိုတော့ခေါင်းစဉ်တက်ပြီးတရားဟောနေတာတရားဟောလို့45မိနစ်လောက်ကြာလဲကြာတော့ပြိတ္တရေတကားအောင်ရင်ကိုသိမ့်ဝင်းရပြုတ်ဆိုပြိတ္တရေထပြန်သွားတယ်တရားဟောရင်ထပြန်သွားဘုန်းကြီးစိတ်မကောင်းဘူးဟောတကားရေကိုတစ်ဆရာနဲ့တကားလေကိုသိမ့်တကယ်ဆိုတရားတစ်ပုံလုံးနားစေချင်တာကိုတကားထပြန်သွားတော့ကျန်တဲ့သူတွေလည်းကြည်လို့ဟဲ့ဘုန်းကြီးတရားဥလာပါတရားမကြိုက်ဘူးလေပြန်သွားပြီမြန်လာတယ်ပြန်တဲ့သူတွေပြန်ကုန်ပြီပေါ့တချို့ကလည်းတို့ပြောတာဟောတကားအောင်နဲ့တကားသိမ့်ဘာဖြစ်လို့ငါဟိုတကယ်ဆိုရင်မကြိုက်လည်းပဲပြီးအောင်တော့နားသိမ့်ပါလေစိတ်မကောင်းဘူးအဲ့လိုနဲ့ဘုန်းကြီးလည်းကဲသူတို့ကပြန်တာပြန်မိမယ်ကိုတရားတော့ပြီးအောင်ဟောမှာပဲဆိုဘုန်းကြီးဆက်ဟောနေတော့နောက်15မိနစ်လောက်လဲကြောင်းနှစ်ယောက်လုံးပြန်တက်လာပြန်ဟောဓမ္မယုံပေါ့ခင်တကားသိပြန်တက်လာဘုန်းမောင်လည်းမေးတယ်ကိုတကားကိုသိဝင်တဲ့တကားကိုအောင်လို့ဘာဘဲသွားအောင်လို့ဆိုအရှင်ဘုရားတရားလေးဟောတာသဘောကျလို့အိမ်ပြန်ပြီးတသိန်းစီပြန်ယူတာတဲ့တရားဟောတာသဘောကျလို့ပါလေတော့အိမ်ကြမ်းပြီးဒီလိုနေအောင်တသိန်းစီပြန်ယူတာလေအိမ်မက်ဆိုတာပြိတ္တရေပုပ္ပနမိတ်ကြောင့်မတ်တာရှိတယ်ဖြစ်မှာမလို့ကြိုးမတ်တာရှိနောက်သွေးသားကြောင့်မတ်တာရှိတယ်စွဲလို့မတ်တာရှိပုပ္ပနမိတ်ကြောင့်မတ်တယ်ဆိုတာဖြစ်နိုင်လို့မတ်တာဟုတ်ရလားကြိုးပြီးတော့ဖြစ်မှာမလို့မတ်တာအခုလည်းပဲညတော့ကအဲ့ဒီလိုအိမ်မက်မတ်တာတကယ်ကိုအောင်နဲ့ကိုသိန်းကသွားမယူပါဘူးလို့ဘယ်သူပြောနိုင်
ပြောနိုင်လားဒါပုပ္ပနမိတ်တွေမဟုတ်ဘူးလို့ပြောနိုင်လားမပြောနိုင်အဲ့ဒါနဲ့အဲ့ဒီနှစ်သိန်းပရိသတ်ကြီးဘုံဘုံလာလှူလှူတဲ့အခါကျတော့ဥသိင်းရင်လို့အဲ့ဒီနှစ်သိန်းကိုခေါင်းအောင်ထိုးထားလိုက်လို့ဘုံရလဲအဲ့ဒီနှစ်သိန်းကိုလေငါတကာနှစ်ယောက်ကတရားပွဲမပြီးခင်ထပြန်ယူသွားတာငါတိတိချာချာသိမ်းမယ်ဆိုပြီးတော့တေချာသိမ်းတာမနေ့ကြီးနဲ့မိုးလင်းရောအဲ့ရဗျက်ဆိုပရိသတ်ကြီးအကြောင်းအကျဉ်းနေရဘုံဘုံတို့အကြောင်းမှာဖျောင်းဝတ်တယ်လေးနာရီဆိုရင်အကုန်ဖျားဝတ်တဲ့ဘုထဖျားရှင်ကိုယ်တန်ပဋ္ဌာန်းယုတ်တန်လည်းကြားလာကြဘုန်းကြီးမျက်စီဖွင့်လိုက်တယ်မျက်စီလည်းဖွင့်လည်းဖွင့်လိုက်တော့ပရိသတ်ကြီးဘုန်းကြီးကမ္မထာနာစရိယတကယ်ဆိုမျက်လုံးလေးဖွင့်နေဖွင့်နေအော်မျက်လုံးလေးဖွင့်ပြီဖွင့်ပြီဆိုအမှတ်ရမှာမလားဆရာတော်ဆိုတာမမမ်းမိနိုင်ဘူးပတ်စံနှစ်သိန်းအမှတ်ရဟဲ့ကိုသိင်းဝင်းနဲ့တကားကောင်ခိုင်မြင်းလူနဲ့မနေရဟိုပတ်စံနှစ်သိန်းရောမသိဘူးဆိုဘုန်းကမဲရှိတယ်ပေါ့ခေါင်းအောင်ရှိတယ်ဆိုအသာလေးခေါင်းကိုလက်ကလေးနဲ့ထိုးလက်ကလေးနဲ့တို့စုံးနာသွားတယ်ပြိတ္တရေနှစ်သိန်းရမတူတော့ရင်းထဲမှာလက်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 နဲ့ဖြစ်လာအဲ့ဒါနဲ့တခါတည်းခေါင်းအုံးကိုဗျက်စုံမလိုက်တော့လဲမရှိတော့မရှိတော့ဥသိင်းထားတော့ရောင်းထားတဲ့တက်ခေါ်တဲ့လူညာနေတရာဘုရင်ဘာတော့နဲ့ဘာတော့မအောင်လို့ဟိုတခါအောင်တဲ့တခါသိန်းတို့လှူတဲ့ဝတ္ထုငွေနှစ်သိန်းရောဖဲတခါအောင်တဲ့တခါဩဘုန်းကြီးတခါလေးလေးလို့ဘုရင်ဘယ်မှလှူတော့ဘောပထန်းဓမ္မယုံတရားပွဲလေကွာလို့ပဒန်းဓမ္မယုံကဘုန်းကြီးမသွားသေးဘူးလေတဲ့ဒီနေ့မှသွားအဲ့ဒီမှပြန်စဉ်းစားရတော့ဩဟုတ်တယ်ဟုတ်တယ်ဟိုပရိသတ်ပုပ္ပနမိတ်တွေကောင်းပုံများအိမ်မက်ကလည်းနိုးလာတော့ပရိသတ်ရင်နှစ်သိန်းရှိသေးလားရှိပါဘူးအိမ်မက်ထဲမှာတော့တကယ်နှစ်သိန်းကြီးရနေတယ်လို့ပရိသတ်ရင်မဟုတ်ဘူးလားဟုတ်သလားကောင်းမကုန်တရားဆိုတာလေမေတော်တို့ခမဲတော်တို့အဲ့ဒီလိုပဲခံစားနေရုံတော့ဟုတ်တယ်လို့ကြီးပဲခံစားလည်းပြီးလေတော့ဘာမှမဟုတ်ဘူးကပရိသတ်တို့ညနေတော့ထမင်းမစားခဲ့ဘူးလားစားခဲ့အချိုနဲ့စားမယ်အချင်းနဲ့စားမယ်ငန်းနဲ့စားမယ်ကောင်းလိုက်တာဆိုတာလည်းရှိမယ်စိုးလိုက်တဲ့သူလည်းရှိချင်ရှိမယ်အခုအဲ့ဒီစိုးလိုက်တာလည်းဘာမှမရှိဘူးကောင်းတဲ့အရာကလည်းရှာပြားမှမက်တဲ့အိမ်မက်ကလေးပါငါသားလေးတွေ့တာမလို့မျက်လုံးနဲ့ကမထွက်ဘူးမျက်လုံးမှမက်တဲ့အိမ်မက်ပါငါသမီးလေးအတန်မလေးနားရရကိုမထွက်ဘူးနားမှမက်တဲ့အိမ်မက်ပါပရိသတ်နိုးလဲလာလဲလာရောရှည်သေးလားကမ္မကုန်တရားတွေဆိုတာပရိသတ်ရဲ့အိမ်မက်နဲ့တူတယ်ဘာမှမဟုတ်ဘူးနိုးလာရင်အလုံးပျောက်သွားတာအခုဘုံဘုံတို့ဘဝအိမ်မက်ကြီးမက်နေတာနော်ဘုံဘုံတို့ခဏမက်နေတဲ့အိမ်မက်ကြီးဥလာပါဆိုပြီးတော့ပရိသတ်ရဲ့ဇလန်းကနေတဲ့အိမ်မက်ကြီးမက်နေတာဥလာပါတယ်ဆိုအိမ်မက်မက်နေတာဒါတကားဘာကြောတဲ့အိမ်မက်မက်နေရတကားတင်းဆိုပြီးအိမ်မက်မက်နေရတကားအောင်တကားသိမ့်ဆိုပြီးတော့ပရိသတ်အိမ်မက်တွေမက်နေတာတကယ်ဘဝတစ်ခုပရိသတ်ပြီးသွားတော့ဂုဏယထာကြီးလိုပဲစိုက်သွားရင်ဘာမှမဟုတ်တော့ဘူးအဲ့ဒီလက်မှတ်ပိုင်လဲမပိုင်တော့ဘူးအဲ့ဒီလိုပဲဘဝဥလာပါဆိုတော့ပရိသတ်မျက်လုံးစုံမိတ်လိုက်ပြီးမနိုးသောအိပ်ဆက်ခြင်းနဲ့ဆက်လိုက်သည်နဲ့တပြိုင်တည်းဥလာပါဆိုတာမဟုတ်တော့မရှိလဲမရှိတော့ဘူးဘာမှလဲမဆိုင်တော့ရွှေပြည်သားဇဂောကရွှေပြည်ကျောင်းကြီးလဲကိုကျောင်းလဲမဟုတ်ဘူးကိုတပြည်လဲမဟုတ်တော့ကိုသားတွေလဲမဟုတ်တော့ကိုတကာတကာမကြီးလဲမဟုတ်တော့ဟုတ်တယ်တင်နောက်ကနေဖြတ်ဖြတ်ဖြတ်တကယ်မကြီးတကယ်မကြီးနဲ့ခေါ်ကြည့်အမေလေးနောက်ကဥလာပါလားမသိဘူးလန့်တော့လန့်နေဟေတုပစ္စယောအာရမဏအလုတော်မှာပရိသတ်ကဲကုတ္တကာတကမှာဟုတ်သေးလားဟုတ်ပါဘူးဘူးပရိသတ်ရေဟုတ်ရလားသိသွားလိုက်တာနဲ့အာလုံးပရိသတ်ရေပြီးမသွားဘူးလားပြီးသွားလားပြီးသွားတယ်ဒါကြောင့်ကိုယ်နောက်ပါမယ်အလုတ်ကိုလုံနော်ဘယ်နှချက်ရှိသွားပြီယာစီတာကုပမကာမကာမကာမတရားတွေဒီယာစီတာကုပမငါထားတဲ့ပစ္စည်းနဲ့တူတယ်ပရိသတ်ရေဘာနဲ့တူငါထားတဲ့ပစ္စည်းနဲ့ပါကငါထားတဲ့ပစ္စည်းဆိုတော့ကိုယ်ပစ္စည်းလားသူများပစ္စည်းလားသူများပစ္စည်းဆိုတော့ကိုယူထားရမှာလားအချိန်တိုင်းရင်ပြန်ပေးရမှာလားအချိန်တိုင်းပြန်ပေးရမှာပါဘုံဘုံတို့ခန္ဓာကိုယ်ကြီးသေမင်းစီကငါထားတာအချိန်တိုင်းရင်သူ့တောင်းရင်ပြန်ပေးရမှာညတောင်းရင်ညပြန်ပေးရမှာမနေ့တောင်းရင်89တောင်းရင်89သေမင်းပြန်ပေးရမှာ80မှာတောင်းရင်80ပြန်ပေးရမှာနော်မေတော်မြတ်ခမေတော်မြတ်တကားတော်မြတ်သဘောပေါက်လားသေမင်းအခုတောင်းရင်လာမယ့်နှစ်မှာတောင်းရင်ပရိသတ်တဘောမဟုတ်လားကိုပိုင်သလားမပိုင်ဘူးလားမပိုင်တဲ့ခန္ဓာတခြားမပြောနဲ့ပရိသတ်အခုတရားနာတဲ့အခါကျတော့အိုက်တာလို့လို့အေးတာလို့လို့ပူတာလို့လို့ကျင်တာလို့လို့မဖြစ်ဘူးလားဖြစ်လားဟဲ့ဒူငါတရားနာနေရနေမနာနဲ့ငါတရားနာနေတာနေငိမ့်ငိမ့်နေတဲ့တားလို့ရလားပိုင်လို့လားမပိုင်လို့လားမပိုင်တဲ့ခန္ဓာကြီးပရိသတ်ခန္ဓာလည်းမပိုင်ဘူးပစ္စည်းလည်းမပိုင်မရှင်ဗျာတပိတော့ပတ်စံနဲ့ဝယ်ထားတဲ့ပစ္စည်းတပိတော့ဆွဲကြိုတပိတော့ပိုင်မှာသဘောဖျားပိုင်နေထင်လို့ရှိရင်ပြိတ္တာရေတော့မခတ်ဖဲနဲ့အိမ်ရှိချိတ်လာခဲ့လေငါတရားနာသွားမယ်နော်ဆွဲကြိုလေးတာငါပတ်စံနဲ့ဝယ်ထားတာနော်ငါဒီလေတကားတက်ကလေးချိတ်ထားမယ်အပြန်တွေ့မယ်ထင်လားရှင်ဗျာ
ဝိနည်းယံလေးချိန်ထားမယ်ကိုဝိနည်းယံကိုချိန်တာလေဆွဲကြိုလေးအပြန်တွေ့ဘလောက်ပါမလားတွေ့ပါဘူးဗျာပိုင်လို့လားမပိုင်လို့လားဟေးတိုက်ကြီးငါအဖေငါအမေလက်ထက်ကတိုင်းငါအမွေရတဲ့တိုက်ကြီးနင်းမီးလာရင်မပါနဲ့နော်ရပါမလားရေတွေလာရင်မမျောနဲ့နော်ငလင်လောက်ရင်မပြိုနဲ့နော်ဒါရလားရှင်ရင်ဝရကျောက်သမရမြားလေးအိုးလေးအိနေတိုက်တဲ့ဓာရီကားလေးလည်းမပိုင်ပါသာသမီးဇနီးမယားယာတုအာနာပါဝါဆိုတာလည်းပဲပြည်တယ်ရေပိုင်နေတရားလားမပိုင်နေတရားလားမပိုင်နေတရားကိုပိုင်နေတရားနဲ့လဲရမယ်ပြည်တယ်ရေမပိုင်နေခန္ဓာကိုပိုင်နေဒါနသီလဘာဝနာနဲ့မလဲရမလားလဲရမလားအဲဆိုလိုက်မပိုင်အငါမပိုင်အငါပိုင်တရားလဲညာကုသိုလ်ပါလဲညာကုသိုလ်ပါမပိုင်အငါပိုင်တရားလေညာကုသိုလ်ပါလေညာကုသိုလ်ပါမပိုင်တဲ့ခန္ဓာမပိုင်တဲ့ပစ္စည်းတွေကိုပြိတ္တရေပိုင်တဲ့ကိုယ်နောက်ပါနိုင်တဲ့ဘာနဲ့လဲယူရမယ်ကုသိုလ်တရားတွေနဲ့တကအောင်အကိုသိန်းတို့အကိုတင်းတို့နော်လဲပြီးတော့မယူရမလားယူရမလားယူရပါဘူးကဲပြိတ္တတို့အခုမပိုင်တဲ့တရားတွေကိုမဲတော်လို့တရားနာလာတယ်ဘာနဲ့လဲနေတာတို့ကုသိုလ်တွေနဲ့ဒီခန္ဓာကြီးကအချိန်တိုင်းရင်ပြိတ္တရေသုတ်တန်ပြန်ရမှာပိုင်နဲ့ကုသိုလ်တွေနဲ့လဲယူသွားတာဟုတ်ရဲ့လားမပိုင်တဲ့ခန္ဓာကိုပိုင်နဲ့ဗာရီနဲ့လဲယူသွားတယ်လဲယူသွားတယ်အခု၅ချက်ရှိသွားပြီနော်ကဲဆိုလိုက်ယောသာနှစ်နီးယောသာနှစ်နီးမြမီစီမြမီစီမိကြီးအိမ်မက်ဒူလေသည်မိကြီးအိမ်မက်ဒူလေသည်ယောသာနှစ်နီးယောသာနှစ်နီးမြမီစီမြမီစီမိကြီးအိမ်မက်ဒူလေသည်အခု6ချက်မြောက်ကငှားထားတဲ့ပစ္စည်းအချိန်တိုင်းရင်နောက်နဘကွန်ရုက္ခဘလူပမာကာမကာမကာမတရားရေဒီရုက္ခဘလူပမာအသီးရှိတဲ့သဘင်နဲ့တူတယ်ပရိသတ်ရေကာမဂုဏ်တရားတွေကဘာနဲ့တူအသီးရှိတဲ့သဘင်ဆိုတော့ပရိသတ်ရေဟိုလူကအပုတ်ခံမယ်ဥပမာပြန်ဒီဘက်ကတရက်ပင်ကြီးနှစ်ပင်ဆိုတော့တပင်ကတရက်သီးတွေသီးတယ်တပင်ကအသီးမရှိဘူးအသီးရှိတဲ့အပင်ကိုပရိသတ်ရေအပေါ်မတက်ခံမှလားတက်ခံမှလား gain တွေအချိုးခံရမယ်တရက်သီးတွေအစွတ်ခံရမယ်ခဲနဲ့ခလေးတွေဆိုရင်ခဲနဲ့လှမ်းပြမယ်တရက်သီးစားဖို့အဲ့ဒီလိုပဲပြိတ္တာကြီးကာမဂုဏ်တရားတွေရှိတဲ့ပုဂ္ဂိုလ်အချိုးခံရမယ်အပြစ်ခံရမယ်အခူးခံရတတ်တယ်ကာမဂုဏ်တရားတွေဟာအသီးရှိတဲ့အစ်ပင်နဲ့တူတယ်သဘောပေါက်ရလားဘယ်နှချက်ရှိသွားပြီတော့ခုနှစ်ချက်နော်နောက်အသီးသူနုဗမာကာမကာမကာမတရားရည်သည်တိသူနုပမာဒါစဏီတုံနဲ့ဒူလာပါပေတော့ဤပရိသတ်ရေဘာနဲ့ဘာနဲ့ဒူဘုမလို့ပေါင်ချိန်ကားတွေကြည့်ဘူးလားဝိုင်းစိန်ဝိုင်းစိန်ဝိုင်းဝိုင်းစိန်ဆိုတာလေပရိသတ်ရေတခါလေးခွေးကောင်းကြီးဟုတ်ရဲ့လားခွေးကောင်းကြီးဆိုတော့အောက်ကတုံကြီးပဲအပေါ်ကနေပြီးဘီးဆိုဘာလောက်ချတာတော့အဲ့နာလေပရိသတ်လူစိုးတယောက်ကိုဓာတ်နဲ့ခုတ်တော့မယ်ကြာကောင်းကြီးနဲ့ခုတ်တော့မယ်ဆိုတော့ပရိသတ်ရေယုံကံပြီးတော့မနေဘူးလားနေပါဘူးကာမဂုဏ်တရားတွေကလည်းအဲ့ဒီလိုကြောက်ရမယ်ပရိသတ်စဏီတုံကြီးနဲ့ဓာကြီးနဲ့အခုတ်ခံရမယ်တရဝါကြောက်တယ်လို့ကာမဂုဏ်တရားတွေကိုလည်းပဲပရိသတ်တို့ဘုန်းကြီးတို့ကြောက်လန့်ပြီးတော့မနေရမလားနေရမလားနေပါဘူးကာမဂုဏ်တရားတွေကိုကြောက်လန့်ပြီးတော့နေရမယ်နော်ကဲဘယ်နှချက်ရှိသွားပြီနောက်တတိတုလူပမာကာမကာမကာမတရားတွေဒီလန်တန်ခြင်းနဲ့ဒူလာပါပေတော့ဤတဲ့လန်တန်ခြင်းနဲ့ထိုးမယ်ဆိုရင်ပရိသတ်တို့ပြေးပြီးတော့ငါထိုးငါထိုးနဲ့လုံးမလားထွက်ပြေးမလားထွက်ပြေးပါပါလန်တန်ခြင်းကိုထိုးခံရမယ်သူကြောက်တယ်လို့ကာမဂုဏ်တရားတွေကိုကြောက်ရမယ်ပရိသတ်ရေဘာကိုကြောက်ရမလဲကာမဂုဏ်တရားကိုကြောက်ရမယ်အနှချက်ရှိသည်ကိုယ်ကိုကြောက်ရမယ်နောက်တပ္ပတိရူပမာကာမကာမကာမတရားတွေဒီမွေစိုးရဲ့ဥကောင်းနဲ့ဒူလာပါပေတော့ဤကာမဂုဏ်တရားတွေဟာဘာနဲ့တူမူဇူရဲ့ဥကောင်းကိုပရိသတ်ယောကာမေပရိဝိစေတိတပ္ပသေးဝဗရာတိယောတပ္ပသေးဝမွေဇူရဲ့ဥကောင်းကိုဗရာတိယောခြေနဲ့မနှင်းမိအောင်မတိုင်မိအောင်ခလုတ်မတိုင်မိအောင်မနှင်းမိအောင်ပရိသတ်ရေကာမဂုဏ်တရားမွေဇူကိုမရှောင်ရမလားရှောင်ရမလားမွေဇူရဲ့ဥကောင်းကိုခြေနဲ့မနှင်းမိအောင်ခလုတ်မတိုင်မိအောင်မထိမိအောင်ရှောင်သလိုပဲယောခြင်းပုဂ္ဂိုလ်သည်ကာမေကာမတရားတွေကိုပရိဝိစေတိရှောင်ခြင်းရမယ်မွေစုကိုတက်မနေမိအောင်ဝေးဝေးကရှောင်ကြံသလိုကာမဂုဏ်တရားတွေကိုမလုပ်ရမယ်ရှောင်ရမယ်ဟုတ်ရလားကာမဂုဏ်တရားဆိုတာမွေစုလို့ကြောက်ကြောက်เสียကောင်းတယ်ကာမဂုဏ်တရားဆိုတာဇနီးမယားသမီးသားအိုးအိမ်တိုက်တာရှင်ွေကြောက်တံပရမညာဆိုင်ရေစဘာကိုပြောတာနော်ပြိတ္တရေ
ဟုတ်ရလားဘုံပြောတဲ့ဘောပေါလားအဲ့တော့ဇနီးခင်မွန်တမီသားမြည်မြင်များဆိုတာပရိသတ်ရေဘာရှောင်းတယ်လို့ရှောင်းရမလဲကဲဆိုလိုက်ပါမွေးရှောင်းသိနေမွေးရှောင်းသိနေကာမပဲကာမပဲဤတွယ်လွန်မြောက်လေတော့သည်မွေးရှောင်းသိနေကာမပဲဤတွယ်လွန်မြောက်လေတော့သည်ငွေရှောင်းသလိုပရိသတ်ရေဘာရှောင်းရမလဲကာမဂုဏ်ရှောင်းရမယ်ကာမဂုဏ်တွေကမွေဇိုးလို့ကြောက်စရာကောင်းတယ်နော်ဘုန်းကြီးကသဘောပေါက်လားမှန်ပါပါဟိုမတ်တင်ရွှေလို့လည်းမပူနဲ့မတ်တင်ရွှေဒီကာမတုတ်တန်တရားနာလာတရားနာလာတဲ့အခါသူ့ယောက်ျားအပြန်လဲကြအောင်ရွှေတရားနာပြန်လာပြီလားဒင်းဘုန်းကြီးကပြောထားတယ်မွေဇိုးဥကောင်းနဲ့ဒင်းနဲ့တော့ဝေးအောင်ရှောင်းမမတ်တင်ရွှေမတ်တင်ရွှေအဲ့ဒါနဲ့ဒုံဒုံဆိုသူတခါတည်းပဲအောက်ပြန်ပြီးအပေါ်တားကနေအောက်ဆင်းသွားအရွှေရွှေဆိုနောက်ကလိုက်မွေဇိုးနောက်ကလိုက်ပြီးတခါတည်းမတ်တင်ရွှေပြေးနောက်ကလိုက်ဟိုမတ်တင်ရွှေပြေးနောက်ကလိုက်အဲ့ဒါနဲ့တခါတည်းအတင်းဟိုတခါလုံးတဲ့သူအတင်းမင်းဘာဖြစ်နေရငါဘာရင်းများပြောစရာရှိတယ်ဘာမှပြောစရာမရှိဘူးလေတော့မွေဇိုးဥကောင်းနဲ့တူလို့ဥတင်လိုက်ဦးတင်လိုက်ဒုက္ခပဲဘုန်းကြီးတော်ပြတနာတော်တက်တော်မယ်ယုံတော်ရောက်တော်မယ်သူမတ်တေရွှေလုံးပုံနဲ့အဲ့လိုရှောင်းဝမမဟုတ်ဘူးထွက်ပြေးရမှာကိုအတိနဲ့ပြေးရမှာပရိသတ်ရေတခြားနဲ့ပြေးရမှာလားအတိနဲ့ပြေးရမှာလားအတိနဲ့ပြေးရမှာပါခင်ဗျာအတိနဲ့ပြေးရမှာနော်အတိနဲ့ပြေးတရားသဘောလေးနဲ့ပြေးရမှာဩဒါမွေစိုးဥကောင်းနဲ့တူတယ်ကြောက်စရာကောင်းမလားမက်စရာမဟုတ်ဘူးကြောက်စရာဆိုပြီးတော့ပရိသတ်ရေတခြားနဲ့ရှောင်းဝမလားအတိနဲ့ရှောင်းဝမလားအော်သူ့အတန်လေးကလည်းပေါ်ပြီးတော့အရွှေရည်လို့ခေါ်လိုက်တဲ့အတန်လေးကလည်းပေါ်ပြီးတော့ပျောက်တယ်ဖြစ်ပြီးတော့ပြတ်တယ်လို့အဲ့ဒီလိုရှောင်ရမှာသူကထွက်ပြေးနေတာခင်ဗျားတို့လည်းအိမ်ရောက်မလေးမွေအကြီးကြီးလာပြီမွေစိုးတော့အဲ့လိုလည်းထွက်ပြေးနေမတ်တရွှေလို့လည်းမပြေးနဲ့ဟုတ်ရဲ့လားတခြားနဲ့ရှောင်ရမှာလားအတိညာနဲ့ရှောင်ရမှာလားအတိညာနဲ့ရှောင်ရမှာပါခင်ဗျာဘုန်းပြောသဘောပေါက်လားဒါကြောင့်မလို့ဓမ္မရည်သူတော်စင်တော်ရေကာမဂုဏ်တရားတွေဟာကြောက်เสียမကောင်းဘူးလားကောင်းသလားကောင်းပါဘူးကာမဂုဏ်တရားတွေဟာအလိုမတန်မှကိုကြောက်เสียလန့်เสียထိတ်เสียကောင်းတယ်ကေဘယ်နှစ်ချက်ရှိသွားပြီဆယ်ချက်ရှိသွားပြီနောက်အကိခန္ဓုပမကာမကာမကာမတရားတွေသည်အကိခန္ဓုပမမိဘုံကြီးနဲ့တူလာပါပေတော့ဤတဲ့ပရိသတ်ရေကာမတရားတွေဟာမိဘုံကြီးနဲ့တူတဲ့ဘာဘုံကြီးနဲ့တူတဲ့မိဘုံနဲ့ကိုပြစ်ချရင်မသေးမလားသေမလားသေပါပါခင်ဗျာမိဘုံနာနည်းနည်းကန့်ရင်နည်းနည်းပူမယ်အများကြီးကန့်ရင်အများကြီးပူမယ်သဘောပေါက်ရလားဒါမှဆိုရင်ပရိသတ်တို့ဘုံကြီးတို့ကာမဂုဏ်နဲ့ဝေးဝေးရှောင်ဖို့မလိုဘူးလားလိုလားလိုပါတယ်ခင်ဗျာအလုံးဘယ်နှချက်တော့17ချက်ဟုတ်ရလားကဲဆိုလိုက်ယောသာနနီယောသာနနီညမီစီညမီစီမိကြီးအိမ်မက်လူလေသည်โยธานนีโยธานนีญมีสีญมีสีมีจีไอ่แม่ตุเลดีมีจีไอ่แม่ตุเลจะสู้จีบ่าวโยธานนีญมีสีมีจีไอ่แม่ตุเลดีโยธานนีญมีสีญมีจีไอ่แม่ตุเลดีงายันปิสีงายันปิสีดาสินีดาสินีတဏီလှန်တခြင်းတူလေသည်ငါယံပစ္စည်းငါယံသစ်သည်ဒါစင်နီတဏီလှန်တခြင်းတူလေသည်ဆိုကြည့်ပါဦးဗံမြတ်တရှိသေးတဲ့တို့တော့ငါးကောက်လောက်ဆိုရင်ပျောက်သွားမှာအဲ့ဒါပရိသတ်ရေငါးရန်ထားတဲ့ပစ္စည်းရဲ့အသီးရှိတဲ့သစ်ပင်ရဲ့ငါးရန်သစ်သည်ဓာစင်ဤတဏီလန်တခြင်းတူလေသည်မွေကောင်းမိလျံမွေကောင်းမိလျံဆက်တံဆက်တံသူဟန်ရှု၍ပေရမိသူဟန်ရှု၍ပေရမိမွေကောင်းမိလျံဆက်တံသူဟန်ရှု၍ပေရမိရဲ့တဲ့အာလုံကာမရဲ့အဖြစ်တွေဘယ်နှချက်ရှိတယ်၁၁ချက်ပါခင်ဗျာ
Abalana Balayan, the Madande, the Badadan, the Ronan, the Gamanwedi, now on Bain and Miwadagan, Abalana. Ka Amashiri, Kama, the Yaria, the Rawadio, Ashidu, Pitara, no breather. Chosia, they call it Amashiri, Kama, the Yaria, Ashidu, Pitara. That worry, Malona, Mabuna. Two Giro Leba, Lomamu, Banabida Malamu, Tagade. The Dinya, Dona, you know, Yade. The Dinya machine, or Bay Mama Duana, or Balotado. Pita. The Yamananina, Arabe, Kamakun Pita. The Yamatanina, Kamaguni Pita. Dana Mabunina, Breda, Bade Pita, Kama Pita, Ubo Masonina, Kamare Pita, Kudu Malonina, Kamaguni Pita Malonin. Avalan and Billy and Dimadandi, Breda, the Don and Ocamanity, now on Bain and Mi Oregon, now on Queen Bido needed. Lady and Nago Udagan, Jerega, Nagani video, Pan like the low. Nando Gamagon de Arego, Memo video near a Bogo and Nago Lever, Dokan, Sayerega, and ready like there. Leave way and Noma, Jer like the low way. Gamagon chicken, Memo needed Luya Noma, Dokari like the dead. But I say Gamagon chicken needed Luya Noma body like there. Dokari like there, no, but I say Taubamono, Taragali, the coup, Tawa Meso. A did a Viana the Yamjaman, there is a guarantee. A did a wizard gala the Mayarunga. Viana the Yamayana the Lo Miare, Pijima. Jamadan de Madamini, there is a guarantee. Thank you, Ocho, men lobido nei. A dago togedo. Jamadamini, thank you, Ocho, men lobido nei, and gala the Mayarunga. Ori that or dopea, long or the thing a lo me quip chicade. ဘုန်းကြီးတို့ရဲ့ဘုရားအလောင်းပရိသတ်ညီခွေးဖြစ်ခဲ့ဘာဖြစ်ခဲ့တော့ညီခွေးဖြစ်ခဲ့ခန္ဓာရှင်အစာရှာမထွက်ရမလားထွက်ရမလားမထွက်ရပါဘူးတနေ့ပရိသတ်ကြီးငင်းကမြေကျော်ကြီးရနေပြီးတော့လှိုင်းနဲ့ပုတ်ထုတ်လိုက်တဲ့စင်သေးကောင်ပုတ်ကြီးငင်းကမြေရဲ့အပေါ်လေးမှာတင်းနေအခွေးရမနဲ့ကြီးနဲ့မိုးလေးလေးဟောပရိသတ်ရဲ့အစာရှာထွက်လာစင်ကြီးတွေ့စင်သေးကောင်ကြီးမတွေ့ဘူးလားတွေ့လ
sin yi ye wisa wa me lo kho de wisa me about jin yi twet ya about go kai mi twa de အဲ့ကြမှာကျင်ကြီးတွေ့ရအပေါက်ကိုက်လိုက်တော့နုတာဝသူကခွေးသွားနေဆိုတော့ကိုက်ရသွားတယ်။ကရင်ကရင်နဲ့ပရိသတ်ကြီးအပေါက်မြင်လာတယ်။အတင်းတိုးပြီးတော့ညီစုံလေးကနန်းအတင်းတိုးပြီးတော့ဝင်လိုက်တဲ့အခါကျတော့ဆင်းရဲဘိုက်ထဲရောက်သွားပြီ။ပျော်လိုက်တာငါကန်ကောင်းလိုက်တာ။ဦးရေအသေးရေကြောက်ကတ်တွေကလေးစားတွေအာရပါရငါစားလို့ငါလောက်ကန်ကောင်းတဲ့သူမရှိဘူး။ရေစားလို့ရှိရင်လည်းပဲဆင်သွေးတွေတောက်မယ်။အဲ့လိုရှိရင်လည်းပဲဆင်ကြီးထဲမှာလုံခြုံလိုက်တာငါလိုခွေးစဘူးမှမရှိတော့ဘူးတချို့လောကမှာလည်းအဲ့လိုကြွေးကြော်ကြတာလေငါလိုကောင်မှဘာမှတ်တော့ဘာမှမှတ်ဘူးမသားမသိရမှာလေအားလုံးဟုတ်ရလားမသိရမှာလားသိရမှာလားတချို့ငါလိုကောင်ဘာမှတ်နေဘာမှမှတ်ဘူးမသားကြီးကိုစိတ်ထဲရသွားပြောနော်အဲတခါလေးငါဘာကောင်မှတ်တော့စိတ်ထဲစိတ်ထဲရသွားပြီးတော့ပါဇက်ကတော့တော့မသားကောင်ကြီးနဲ့လည်းသွားမလို့နဲ့ပြဿနာကြီးတက်အောင်မယ်ဟုတ်ရလားတကယ်တော့ပြိတ္တရေတခြားလားမသားတွေလားမသားတွေပါဗျာတခြားလားဒီနေ့ကျတော့သိရမယ့်သူတွေလားသိရမယ့်သူတွေပါဗျာအခုပြိတ္တရေမြေကိုရအဲ့လိုပဲမမနာရေတက်ပြီးငါလောက်ကံကောင်းတဲ့သူမရှိဘူးငါပြောစရာကြီးกว่าသွေးတွေတောက်လိုက်အသေးတွေစားလိုက်ဦးတွေစားလိုက်နဲ့ပြိတ္တရေအဲ့ဒီလိုနဲ့နေကြီးကအတင်းပူလာတော့သူဝင်းလာတဲ့အပေါက်ကကျုံပြီးတော့ပိတ်သွားတယ်သူကအိတ်ပြောနေမှသူအိတ်ရလည်းနိုးအသက်ရှူရကြက်ဟိုကလေးပေါက်ကပိတ်သွားတယ်လည်းယူရီကကြံလာပြီးတခါတည်းဟိုယုံဒီယုံပြိတ္တိုက်ဟိုပြေးဒီပြေးခေါင်းနေနဲ့ပြိတ္တိုက်နန်ယိုးနေတိုက်တခါတည်းပဲအသေးနေတိုက်သူနေတိုက်တကူလုံးပြိတ္တိုက်ရတယ်မရှိအောင်ဒဏ်ရာတန်ချက်တွေမြေခွေးမရဘူးလားရသလားမရပါဘူးဗျာအဲဒီလိုပြိတ္တိုက်ဟိုပြေးဒီပြေးအသက်ရှူနေကြံလို့ပြေးနေရင်မှပဲမိုးတွေကလည်းပဲတဖြောဖြောရွာချလိုက်တယ်မိုးလေးရွာချလိုက်တော့နေပူချောင်းပိတ်နေတဲ့အပေါက်ကပြန်ပြီးတော့ဟာလာတယ်ပွင့်ဝင်လာလိုက်တာတွေ့ပြီအပေါက်ပြန်တွေ့ပြီဆိုပြီးတော့ပြိတ္တရေခွေးနောက်ကိုအတင်းယုံနောက်ကနေပြီးတော့အရှိန်နဲ့ပြိတ္တရေအဲ့ဒီအပေါက်ကနေပြီးတော့အတင်းယုံထွက်သွားတယ်ယုံထွက်ပြီးတော့ဝါတရရိုက်တော့လဲကြောက်အဲ့ဒီအပေါက်ကိုပြန်ကြည့်တယ်ဒုက္ခတော်တော်ပြီးတဲ့အကောင်ပဲပြိတ္တရေမသိဘူးလားသိလားဒုက္ခပြီးတဲ့စင်တွေကောင်ပဲတော်ပြီငါနောက်ဘယ်တော့မှဒီစင်သေးကောင်ပုတ်ရဲ့တိုက်တဲ့ကိုမဝင်တော့ဘူးလို့မြေခွေးပရိသတ်ရဲ့တတိတံဝေကမရဘူးလားရလားမရပါဘူးနာဟံဘူးနဲ့နာစာဘူးနဲ့နာစာပြီးအဘူးနာဘူးနဲ့
ဟာဒီဘွန်ဒိန်ဘဝကာမီမနုဿဘယတစီတော်မရှံငါသည်ဤမသမေယေဝဟောရီစင်သေးကောင်ဘုတ်ကြီးရဲ့ဗိုက်ထဲကိုဝင်ခဲ့ခြင်းကြောင့်ဘယတစီတော်သေပြီနဲ့ဂျုံခဲ့ပြီပရိသတ်ရဲ့စင်သေးကောင်ဘုတ်ကြီးရဲ့ဗိုက်ကြီးထဲကိုဝင်ခဲ့လို့မြေခွေးပါနဲ့ဂျုံခဲ့တယ်ဣမသမေယေဝကလေးဝရေဟောရီစင်သေးကောင်ဘုတ်ကြီးတဲ့ကိုဝင်ခဲ့တဲ့အတွက်ငါကံကောင်လို့တည်တွန့်မလို့ပရိသတ်အဝေးရနေပြီပြန်ပြီးတော့ကျင်းတာနော်တော်သေးတယ်ဒီထက်ဝင်လို့ငါတည်တော့မလို့ကံကောင်းလို့ဖရာဖရာကံကောင်းလို့ပါလားလို့ပရိသတ်ရေမြေခွေးဖရာလောင်းဆိုတော့အတိတရားမရဘူးလားရလားဣမသမေယေဝဟောရီစင်သေးကောင်ဘုတ်ကြီးတဲ့ကိုငါဘဝကံမီဝင်ခဲ့တဲ့အတွက်ကြောင့်ဘုရားတစ်စီတော်သေပြီနေနဲ့ဂျုံခဲ့ပြီဤတော့ဤကမပူနာနောက်တတပံဟတိဘွန်ဒိန်စင်သေးကောင်ဘုတ်တဲကိုနာပဝက်ခာမိမဝင်တော့ဘူးတတော်တို့အကမဟတိဘွန်ဒိန်စင်သေးကောင်ဘုတ်ကြီးတဲကိုနာပဝက်ခာမိမဝင်တော့ဘူးပူနာပူနံဂူလဲမဝင်တော့ဘူးနောင်လဲမဝင်တော့ဘူးဘယ်တော့မှဘယ်တော့မှဘယ်တော့မှဟောရီစင်သေးကောင်ဘုတ်ရဲ့ဗိုက်တဲကိုဟတိဘွန်ဒိန်ငါနာပဝက်ခာမိဘယ်တော့မှမဝင်တော့ဘူးမြေခွေးရလေတော်ပြီငါဟောရီစင်သေးကောင်ဘုတ်ကြီးရဲ့ဗိုက်တဲကိုငါဘယ်တော့မှမဝင်တော့ဘူးကြောက်သွားပြီကိုလည်းမဝင်တော့ဘူးနောင်လည်းမဝင်တော့ဘူးနောင်ဒီလိုစင်သေးကောင်ဘုတ်ကြီးတွေ့ရင်လည်းပဲငါမဝင်တော့ဘူးဆိုပြီးတော့ပရိသတ်ရေမြေခွေးအတိတရားရမသွားဘူးလားရသွားလားမရပါဘူးခင်ဗျာအဲ့တော့ဒါဥပမာဥပမေယကပရိသတ်ရေစင်သေးကောင်ဘုတ်ဆိုတာတခြားပြောတာမဟုတ်ဘုံမုံတို့နေတဲ့ဟောဒီလူဘုံကြီးကိုပြောတာတဏှာပြင်ပြောရင်ဘုံမုံတို့နေတဲ့အိမ်ကြီးကစင်သေးကောင်ကြီးနဲ့တူတယ်ဘုံမုံတို့နေတဲ့အိမ်ကြီးကဘာနဲ့တူဒီနေ့ဘုန်းကြီးတို့ရဲ့အကြောင်းပရိသတ်တို့ရဲ့အိမ်ကြီးကပရိသတ်ရဲ့စင်သေးကောင်ကြီးနဲ့တူတယ်နော်အိမ်မော်တက်လိုက်ပြီးဆိုလိုက်တဲ့နေ့တပြိုင်နက်ဖရာဖရာဆရာတော်ဦးလာပါပြောတာစင်သေးကောင်ကြီးတဲ့ဝင်လိုက်ရတယ်လို့ပါလားလို့ပရိသတ်တန်ဝေကရအောင်လုပ်နော်ပရိသတ်နောက်အတွင်ထဲမှာစောစောကမြေခွေးဦးရီအသေးသေးစားပြီးတော့ပြောပြီးတော့မနေဘူးလားနေသလားအခုလဲပရိသတ်ပေါင်းသူတော်ကောင်းတို့အိမ်ကြီးထဲမှာသားတွေသမီးတွေမြေတွေမြစ်တွေဆိုတဲ့ဦးရီအသေးသေးကလီစားတွေနဲ့စားပြီးတော့ပြောနေကြတာနော်အချိန်တိုင်းရင်ပရိသတ်ရေအမောင်တူကြီးဖုံးသလိုအချိန်တိုင်းရင်အသက်ရှူကျက်ပြီးတော့ရက်သွားနိုင်သလိုဘုံဘုံတို့ဘဝတွေကလည်းပဲတနေ့ကြတော့ပရိသတ်ရေခန္ဓာကြီးမချုပ်မလားချုပ်မလားစင်သေးကောင်ဘုတ်ကြီးတဲ့အချုပ်မခံနဲ့ဘဝကိုလေမြေခွေးယုံသလိုပရိသတ်ရေယုံထွက်ရမယ်နော်ပရိသတ်ရေကဲဆိုလိုက်ပါစင်သေးဆိုတာအိမ်ကြီးပါခမာတူလာတာမြေခွေးဆိုသည်ညယောဂီမိမိသိရမည်ပရိသတ်ရဲ့စင်သေးကောင်ဘုတ်ဆိုတာဘာနဲ့တူပရိသတ်တို့နေတဲ့အိမ်ဘုံဘုံတို့နေတဲ့ကြောင်ကြီးကပရိသတ်ရဲ့စင်သေးကောင်ဘုတ်ကြီးနဲ့တူတဲ့သားတွေသမီးတွေအိုးတွေအိမ်တွေတိုက်တွေတားတွေစားတွေအတော့တွေအကြည့်တွေနဲ့ပရိသတ်ရဲ့ပြောနေတာကဥတွေအသေးတွေကိုမြေခွေးစားတယ်လို့ဘုံဘုံတို့ပြောနေကြတာနော်မြေခွေးဆိုတာကပရိသတ်ရဲ့ပုထုဇဉ်ကိုပြောတာမြေခွေးဆိုတာဘာကိုပြောတာတော့ကဲဒါကြောင့်ဆိုလိုက်ပါမြေခွေးဆိုသည်ညယောဂီနိမိတိယမိဥဆုံးသေးဆုံးကာမဂုဏ်တဖုံမယမိဥဆုံးသေးဆုံးကာမဂုဏ်တဖုံမယမိဥရေသေးရေပရိသတ်ရေဘာတွေနဲ့တူကာမဂုဏ်တရားတွေနဲ့မတူဘူးလားတူသလားကဲဆိုလိုက်ပါအမောင်ဆိုတာအဝိဇ္ဇာသေချာတိယမအမောင်ဆိုတာအဝိဇ္ဇာသေချာတိယမအမောင်သူဖုံးသွားတယ်ဆိုတာဘာဖုံးနေတာဘုံဘုံတို့စင်သေးကောင်ဘုတ်ကြီးထဲမှာအိမ်ဒီဟူသောစင်သေးကောင်ဘုတ်ကြီးထဲမှာအဝိဇ္ဇာကြီးကအပေါက်ကြီးပိတ်နေပြီနော်။ဥမာမြေခွေးကလန့်ပြီးတော့ပြေးတယ်ဘုံဘုံတို့ကမလန့်ဘူးဖြစ်နေတယ်ပရိသတ်ရဲ့ဘုံပြောတာဒကာကြီးတို့သဘောပေါက်လား။မြေခွေးကဘာဖြစ်တော့လန့်ပြေးတယ်ပရိသတ်တို့ဘုံဘုံတို့ကမလန့်ဘူးဒုက္ခဆယ်နာရထိုးပြီးဒီဘုံကြီးကလည်းအိမ်ကပြန်ခြင်းပြီစင်သေးကောင်ဘုတ်ထဲပရိသတ်ရေဘယ်ပြန်ခြင်းကြောက်သလားမကြောက်ဘူးဘာဖုံးထားလို့အဝိဇ္ဇာတကတင်းရေတကသိရင်အကုကြောအဲ့လိုဗျာကြောက်စရာသိကောင်းတယ်နော်ပရိသတ်ရေဆိုလိုက်ပါအမောင်ဆိုတာအဝိဇ္ဇာတေချာတိယမတေချာတိယမအလင်းဆိုတာအလင်းဆိုတာ
တရားပါတေချာမကြပါပရိသတ်ရဲ့အလင်းရောင်လေးပေါ်လာတာဘာနဲ့တူကဲပရိသတ်ရဲ့ပမုန်းစင်သေးကောင်ပုတ်ထဲရနေပြီးတော့ထွက်ဖို့အလင်းရောင်လေးရပြီနော်ကိုဘသာဘုရိသတ်ထွက်နိုင်အောင်ဖြစ်ဖြစ်ချင်းကြိုးစားကြအခုအလင်းရောင်တရားဆိုတာတခြားလားအလင်းရောင်လားကဲဆိုလိုက်ပါထွက်ပေါက်ဆိုတာနိဗ္ဗာန်မှာတေချာတိယမှာပရိသတ်ထွက်ပေါက်ကဘာလို့နိဗ္ဗာန်အလင်းကတရားအမောင်ကအဝိဇ္ဇာစင်လေကောင်ကအိမ်ကြီးဥရိအသေးတွေကကာမဂုဏ်တရားတွေသဘောပေါက်ရလားမြေခွေးလွတ်အောင်ယုံတယ်လို့ဘုန်းကြီးတို့ဘာလုပ်မလဲနာဟံပုဏ္ဏနာသပုဏ္ဏနာသပိအပုဏ္ဏပုဏ္ဏဟတိဘုန်းတိဘဝကာမိမနုဿဘယတစီတော်မရှံသာတိဤမသမိန်ရေဝဟောလီစင်သေးကောင်ပုတ်ကြီးရဲ့ကိုဝင်မိခဲ့ခြင်းကြောင့်ဘုရားတစီတော်ငါသေးပေးတွင်နဲ့ဂျုံခဲ့ပြီးဤတော်ဤကာမပူနာနောက်တတ်တပံအတ္တိဘွန်တိန်စင်သေးကောင်ပုတ်ရဲ့ကိုနာဘဝခာမိမဝင်တော့ဘူးတဲ့မြေခွေးရမြေခွေးရဖုံမုန်းတို့လည်းပဲပရိသတ်ရဲ့စင်သေးကောင်ပုတ်နဲ့တူတဲ့ကာမဂုံအင်ကြီးတဲ့ကိုမဝင်ဖြစ်အောင်စူးစမ်းတရားလုံးလုံးနေတာလူဝင်အောင်တော့ပရိသတ်အတိတရားတွေမဝင်မိစေနဲ့တကားအောင်ဖုံးပြောတာသဘောပေါက်လားအကြောင်းမျိုးမျိုးကြောင့်ပရိသတ်ရဲ့လူဝင်မိတောင်းမှပဲဘာမဝင်မိစေနဲ့စိတ်ဝင်မိစေနဲ့အတိတရားတွေမဝင်မိစေနဲ့ကြောက်เสียရကောင်းနေနော်ပရိသတ်တို့ဘုန်းကြီးတို့ဒီစင်သေးကောင်ပုတ်ကြီးထဲမှာပဲဘဝပေါင်းဘဝပေါင်းမရည်နိုင်အောင်သိခဲ့ပြီးပြီအခုလည်းပဲအလင်းဆိုတဲ့အယောင်လေးအပေါက်ကလေးတွေ့တော့ဘုန်းဘုန်းတို့ထွက်နိုင်အောင်မလုပ်ရမယ်အလိုကြိုးစားတဲ့သူပရိသတ်ရဲ့မရှိဘူးလားရှိလားရှိတော့ရှိတယ်ရှားတယ်ကဲပရိသတ်တို့တခြားလားစင်သေးကောင်ဘုတ်ထဲကထွက်နေတာလားစင်သေးကောင်ဘုတ်ထဲကတရားနာတယ်တရားတိုင်းတယ်တရားအားထုတ်တယ်တရားအလုပ်တွေလုပ်တယ်လူကြီးသူကောင်တွေလုပ်တယ်တရားဝတ်ကြီးဖြစ်မြောက်အောင်ဆောင်ရွက်တယ်ဆိုတာပရိသတ်ရဲ့စင်သေးကောင်ဘုတ်ထဲကယုံထွက်နေတာကိုအောင်ရဲ့ဟုတ်ရလားပထမမြတ်ဓမ္မယုံကြီးမှလည်းပဲပရိသတ်ရဲ့ဂောဘကလူကြီးတွေလုပ်တယ်ဘာနေယုံထွက်နေတာစင်သေးကောင်ဘုတ်ကြီးတဲ့ကတရားဝေကြီးဖြစ်မြောက်အောင်ဆောင်ရွက်တဲ့ပရိသတ်တွေဘုံဘုံတို့အာသောကယောဂီတွေဘယ်ဟာယုံထွက်နေတာတရားဝေကြီးဖြစ်လို့တရားနာလာတဲ့ပရိသတ်တွေဘယ်ဟာယုံထွက်နေတာအဲ့ဒီပုံကမရှိဘူးလားရှိတော့ရှိတယ်ရှားတယ်ကဲဒါဆိုရင်ဘုံဘုံရဲ့တရားလေးကအဲ့ဒါပဲရှိတော့ရှိတယ်ကဲဒါဆိုရင်ဆောင်ပုဂ္ဂလိဆိုပြီးတရားသိအောင်ပေါ့နော်ကဲဆိုလိုက်ဗုဒ္ဓမြတ်စွာသာသနာခင်မာလူစစ်ဖြစ်ဖို့ခဲရင်သည်ခဲရင်လည်းဘလို့ပြောပြောလူတွေပေါ်ရာဘယ်နဲ့လုံမဲတဏ္ဍတို့လူမဟုတ်တဲ့အသွင်တို့လူမဟုတ်တဲ့တဏ္ဍလေးတော့တူတယ်အသွင်လေးတော့တူတယ်ဒါပေမဲ့လူမဟုတ်ဘူးတဲ့ဒါကြောင့်ဘုံဘုံတို့ငငယ်တော့အဖိုးဖွားတွေကအဲ့ဒီကောင်နဲ့မင်းမပေါင်းနဲ့ဒီကောင်ကပခုံးနှစ်ခုကြားကခေါင်းပေါက်တိုင်းမင်းတို့လူလို့မထင်နဲ့တော့လူတလိမ့်ဆန်လေးဘာပြောမှန်းလည်းမသိဘူးဘင်းနဲ့ပခုံးနှစ်ခုကြားခေါင်းပေါက်တာလူမထင်နဲ့လူတလိမ့်ဆန်ဘာပြောမှန်းကိုမသိဘူးဩဖုံဖုံဒီနေ့ဟောတဲ့တရားလေးနဲ့ကြိုက်ကြည့်တော့ဟုတ်ပါလားအသွင်တူတဲ့လူလူမဟုတ်သေးဘူးတန်တန်လေးလားတူနေတာဖုံဖုံတို့တော့ခေါင်းလေးပါတယ်နှာခေါင်းလေးပါတယ်ပါးစပ်ကလေးပါတယ်ဒါပေမဲ့ပရိသတ်ရဲ့တန်တန်တူလူမဟုတ်တဲ့ဟုတ်အသွင်တူလူမဟုတ်တဲ့တန်တန်တူတိုင်းလူမဟုတ်ပါအသွင်တူတိုင်းလူမဟုတ်ပါအဲ့တော့ပရိသတ်တို့ဘုန်းကြီးတို့လူကုန်ပုံနဲ့မစေရမလားစေရမလားကဲဆိုလိုက်မနှုတ်တာနဲ့ဒေတိတိမနှုတ်တော့လို့ထုံဖို့လို့စာမဆိုရှိတယ်လူလိုတိတာရှားတယ်လူလိုတိတာရှားတယ်ယုံနဲ့တိတာရှားတယ်ယုံနဲ့တိတာရှားတယ်ကဲယုံနဲ့တိတာရှားတယ်ဆိုတော့မရှားအောင်ပရိသတ်ဖုံဖုံတို့အခုအတန်လေးအတန်လေးကယုံကြားစိတ်ကလေးကသဘောပေါက်လားအဲ့ဒါကိုကြိတ်ပြောနေရှင်းသွားမှကြောက်လို့နော်ရှင်းလို့ရှင်းလဲပရိသတ်မကြိုက်ဘူးရှင်းရှင်းတိုင်းမကောင်းမှုတရားဆိုတာလေဟုတ်ရလားဖုံဖုံတို့ဟိုဆရာတော်လေးတပါးပရိသတ်တရားဟောတာတရားရှင်းသွားလို့ပြဿနာတက်တာပြဿနာတက်တယ်ဆိုတာတရားလဲတာသူကရှေ့ဦးနဲ့မကောင်းလဲကိုထွက်အဲ့တော့ဘုန်းကြီးကြောင့်ဘုန်းကြီးတပါးပြန်တော်မူတယ်သူတို့ရက်ွက်ကအခုခင်နေပြောရင်တော့အုတ်ချွေမှုပေါ့အုတ်ချွေမှုကပင့်နာ
ပင်ပြီးတော့ပရိသတ်ရေကိုတော်လေးကလည်းအသားဖြူဖြူလေးအမျက်မှန်လေးနဲ့ဘဲဦးလိုမျက်မှန်လေးအရင်တော့ခစ်ပေါ်တယ်လေဘဲဦးမျက်မှန်လေးနဲ့ကိုတော်လေးဟာချောလိုက်တာကိုတော်လေးကမင်းဘယ်ရပင်လာတော့တကြီးပြောတာမှလေးဟာဘယ်ရပင်လာတာငေါ့ကိုတော်ကစာဘလို့တတ်တာတရားဘလို့ဟောကောင်းတာအကုန်လုံးအိုးစီပုံမှန်နဲ့ကြိုကြတနေ့ကျတော့ရက်ကွက်ကလူကြီးတွေကတကြီးတရားဟောကောင်းတယ်လို့တော့ပြောတာတရားဟောတာဆရာတော့မတွေ့ဘူးတရားပွဲလို့ရအလုပ်လေဟုတ်တယ်ငါတို့တရားပွဲလုပ်မယ်ဆိုပြီးအဲ့ဒီကိုတော်လေးကိုတရားပွဲလုပ်လိုက်တာအားလုံးကလူတွေကကြိတ်ကြိတ်တိုးနာဒီကိုတော်လေးတရားပွဲဒီကိုတော်လေးတရားပွဲဆိုတော့ပရိသတ်အေးတရားနာလာကြတာဟိုကိုတော်လေးကပြောလောင်အောင်တရားမဟုတ်တဲ့မဟုတ်တော့ပရိသတ်အေးပရိသတ်ကြီးကြည့်ပြီးတော့လန့်နာတကြောင်တကဲဟိုကဩဃာသာဩဃာသာဆိုရင်ရင်ရဒိမ့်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 နဲ့ဖြစ်ကောဟောပင်လေးပါကတ်သုံးပါရပြည့်ရှင်းပါရန်သူမျိုးငါးပါဝိပါတိတရားလေးပါပြန္နာတရားငါးပါတို့မှာကာကတိုင်ကင်လုံးငြိမ်းရပါလို့ဤဖရာဆိုဆိုလဲသူကသူကလည်းပြန်ပြီးတော့စုပြန်ပေးတယ်အပေလေးပါကတ်သုံးပါရပြည့်ရှင်းပါရန်သူမျိုးငါးပါဝိပါတိတရားလေးပါပြန္နာတရားငါးပါအနာမျိုး96ပါနဲ့တလုံးတဝါးနဲ့ပြည့်စုံကြပါစေတဲ့ဒုဖုန်ကြီးပေးတဲ့စုပါပဲဖြစ်ဖြစ်ပြည့်စုံဆိုရင်ငါတို့လည်းပေးတဲ့စုနဲ့ပြည့်ပါသေးဖရာအောက်ကဟိုအုပ်ချုပ်မှုဆိုနည်းနည်းလဲတော့သူကနေပြီးတော့ထောက်ပြည့်တဲ့စုနဲ့ပြည့်ရပါအောင်အိုးချိုရေမှုတော်ပြည့်သေးတာဒိုးလည်းပဲပြည့်ကြစို့ဆိုပြေဘုံဝိုင်းပြည့်အာနဘင်းရလည်းပြည့်လည်းပြည့်ရောပရိသတ်ကြီးတခါလည်းပဲမြင့်တဲ့မြင့်တာတွေပါပြီးပို့တရားယနေ့ဟောမဲ့တရားကတော့ခန္ဓာဉဏ်ဖြုတ်ဉဏ်ရောက်ပါသေးသူကဉဏ်ဖြုတ်ဒိဋ္ဌိရောက်အလုတ်ဖြုတ်တရားတော့ဟိုကဒိဋ္ဌိဖြုတ်အလုတ်ပေတရားအဲ့တိုင်းအကုန်လွဲတာပရိသတ်ကြီးပြီးတော့အဲ့ဒါဘာဇတ်ဟောတော့ဆိုတော့နန္ဒီယဇတ်ဟောတာနန္ဒီယဇဂုဏောင်ကအတုတရားနဲ့တဲ့ကြောက်တဲ့ဟိုပရိသတ်ကြီးပုံနာမကြဘူးလားကြာသွားတော့ဖះလောင်းမြောင်မင်းကကဲတဲ့ကဲတော့ပရိသတ်ကြီးကုန်းမော်လေးရောက်လဲရောက်တော့ပုံနာကအိမ်မိသားစုအတွက်မြောက်ကိုဘာလုပ်မှာတော့တတ်တာလေတတ်တာခင်းနဲ့ထူတာဟုတ်ရလားတခါတော့ဘျုံဆိုလဲထူလဲထူလိုက်ကောဟိုကမြောက်ကဘာဖြစ်သွားတော့လက်အဲ့ဒီပါဠိကိုသူကမြောက်ကိုတခါတော့ဘျုံနဲ့ထူလိုက်တာအဲ့ဒီပါဠိသူကကြက်ထားတာဘျုံဆိုထူလိုက်တော့ဟိုကတခါတော့ပါဠိရွတ်တော့မှာပြုံးဆိုထူလိုက်တဲ့အခါကျတော့ပြုံးဆိုပုံနာကြီးရမြောက်ကောင်းကိုထူလိုက်တဲ့အခါပြုံးခဏထူခဏမထူလားထူလားခဏထူတော့အောက်ကနေပြီးတော့တကြီးလှုပ်တဲ့သူကလှန့်ထောက်ပြီးတယ်မှန်ပါဗျာပြုံးဆိုခင်းနဲ့ထူလိုက်တော့မြောက်ကအရှင်ဘုရားဘလို့ညီးတော်မူတော့စားလေးဖော်ပြလိုက်တာအစားလေးပေါ်ပေးတယ်ဟိုကမမတ်မိဘူးလန့်နေတာဟိုဘလို့ညီးရမှာတော့တကကြီးရခွီးခွီးလို့ညီးတာပေါ့ဘလို့ညီးအခွီးခွီးလို့ညီးတာပေါ့တကကြီးရအဲ့လိုညီးလို့ပြောလို့ရှိတယ်ပရိသတ်တရားဟိုတရားမေးတော့ကျစီကျစီဟိုနာအထဒီနာအထအဲ့မှာခလေးတယောက်ကငိုအဲနဲ့အော်နေခလေးဆိုတော့ငိုနိုးလိုက်တာနဲ့ဗာဖြစ်တော့ငိုတော့တိတ်မိုင်လုံးတယ်တိတ်မငိုနဲ့ဟိုမဲ့နင်းပထွေးရမြောက်တတ်တော့ကပုန်ကြီးမြောက်တတ်တော့ပြဿနာတော့တက်ပြီပြိတ္တာဟိုမမြောက်တတ်တော့မပေသေးဘူးဟုတ်တယ်သူကလည်းတက်ခဏထုနေတာပြိတ္တာရှင်းနေတာအခုလည်းပဲပြိတ္တာဟိုတရားရှင်ကလေးဖြစ်ဖြစ်တတ်တယ်ခုနပဲကြည့်လေနေပထွေးရဟိုမမြောက်တတ်တော့မပြီးသေးဘူးဆိုတော့တရားရှင်လို့ဗာဖြစ်တာတော့ကလေးဖြစ်ဖြစ်တာအဲ့ရစားပြီးတော့လက်ဒီဆရာတော်ဘုရားကြီးတော်ပြီတဲ့အရှင်ဘုရားဒီနေ့တရားဟောအစဉ်ပြေလားမပြေပါဘူးကွယ်ဗာဖြစ်လို့တော့ဘုရားတရားရှင်လို့ငါကလေးဖြစ်ဖြစ်ခဲ့တယ်ဟေးအခုလည်းပဲတရားရှင်ကလေးပဲဖြစ်မှကြလို့ဟုတ်ရလားကဲတကယ်တော့ပရိသတ်ရုံဏတိမှတခြားလားလူလားလူပါပါကဲဆိုလိုက်ရုံဏကိုတည်သလားကွယ်ရုံဏကိုတည်သလားလက္ခဏာကိုတည်သလားကွယ်လက္ခဏာကိုတည်သလားတရားကိုနာသလားကွယ်တရားကိုနာသလားတရားတွေထိုင်သလားကွယ်တရားတွေထိုင်သလားတရားနာတရားတိုင်းတရားလုံးလုံးမှာသာသနာတုံလဘကြုံရလူခေါ်တယ်သာသနာတုံလဘကြုံရလူခေါ်တယ်ဒီလိုမသိသူလူမဟုတ်လေတော့ဒီလိုမသိသူလူမဟုတ်လေဘလို့များသမုတ်ကြမလဲခွင်ဘလို့များသမုတ်ကြမလဲလူတလိစံဆိုရာများယင်လူတလိစံဆိုရာများယင်တရားနာဖို့သူမှာနားမလဲတရားနာဖို့သူမှာနားမလဲလူတလိစံဆိုရာများယင်ကုသိုလ်ပြုဖို့သူမှာနားမလဲကုသိုလ်ပြုဖို့သူမှာနားမလဲလူပြိတ္တာဆိုရာများယင်လူပြိတ္တာဆိုရာများယင်လောဘချိတ်ကစိတ်မှာအမားတွေလောဘချိတ်ကစိတ်မှာအမားတွေလူငရဲ့ရဲ့သူ့ရင်ထဲမှာပလောင်စုလို့လူငရဲ့ရဲ့သူ့ရင်ထဲမှာ
မြင်တိုင်းမှာလဲမိတော့တယ်မြင်တိုင်းမှာလဲမိတော့တယ်ကြားတိုင်းမှာလဲမိတော့တယ်ကြားတိုင်းမှာလဲမိတော့တယ်နားတိုင်းမှာလဲမိတော့တယ်နားတိုင်းမှာလဲမိတော့တယ်စားတိုင်းမှာလဲမိတော့တယ်စားတိုင်းမှာလဲမိတော့တယ်ထီတိုင်းမှာလဲမိတော့တယ်ထီတိုင်းမှာလဲမိတော့တယ်တွေ့တိုင်းမှာလဲမိတော့တယ်လူလိုတည်တာရှာတယ်လူလိုတည်တာရှာတယ်ကုသိုလ်ပြုသူရှာတယ်ကုသိုလ်ပြုသူရှာတယ်တရားနာသူရှာတယ်တရားနာသူရှာတယ်တရားထိုင်သူရှာတယ်တရားထိုင်သူရှာတယ်ရှိတော့ရှိပါတယ်ကွင်ရှိတော့ရှိပါတယ်ကွင်တသိမ်းမှာတယောက်ရဲ့လို့တသိမ်းမှာတယောက်ရဲ့လို့ညဖရားကကောင်းစွာညွန်ပြတယ်ရှိတော်ရှိတဲ့ရှာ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 တယ်ပရိသတ်ဒီလိုပုံကုန်မျိုးတွေဒီလိုပရိသတ်မျိုးတွေမရှိဘူးတော့မဟုတ်ပါဘူးရှိတော်ရှိတဲ့ရှာအခုလိုသာသနာတော်ကြီးတိုးတက်အောင်လုပ်တဲ့ဒီလိုတကားတွေဒီလိုတကားကြီးတွေဒီလိုမဲတော်တွေမရှိဘူးတော့မဟုတ်ဘူးရှိတော်ရှိတဲ့ပေတရားပေါ်ကြီးဖြစ်မြောက်ဖို့အတွက်လူပင်မန်းစိတ်ပင်မန်းပရိသတ်အကုန်လုံးစားဖို့တောင်ပဲစီနေမှမသိဘူးတရားပေါ်ဖြစ်ဖို့အတွက်ဟုတ်ရလားဒီလိုပုံကိုမျိုးတွေပရိသတ်ကြီးမရှိဘူးတော့မဟုတ်ပါဘူးတော်တော်ကိုရှားပါတယ်တသိန်းမှာတယောက်လိုတကောင်အောင်တို့ဘုံဘုံအဲ့ဒါလေးနဲ့ဂုံပြူးခြင်းနဲ့ဗျာဟုတ်ရလားတကောင်အောင်တို့တကသိန်းတို့တကတင်းတို့ဗပတို့ဘုံဘုံတရားနာပရိသတ်တွေတသိန်းတည်းကတယောက်လိုလူမျိုးပါမနေ့ပင်ဆိုရင်လည်းဘုံဘုံရဲ့ညီတော်လေးပါတကတသိန်းတည်းကတယောက်စင်ရင်နဲ့ပါနိုင်အောင်ကြိုးစားနော်နော်ဗျာအတော်ကဆရာတော်ဒေါက်တာတီရင်ဒပရိသတ်ဖုံဖုံကဒီညီလေးနဲ့နှစ်ပေါင်းမြောက်များစွာညီလေးရဲ့စိတ်ဓာတ်ကိုသိတယ်တကယ်ကိုပရိသတ်တို့လည်းမြင်တဲ့အတိုင်းပဲတစ်နှစ်နှစ်နှစ်အတွင်းမှာចောင်းကြီးငါးရက်ចောင်းကြီးစောင့်နေတာရတဲ့လက်လာပါတယ်တကယ်အကုန်ထဲပြီးတော့ပရိသတ်သာသနာကိုတကယ်ချစ်မြတ်နိုးတဲ့ကိုတော်တော်ပရိသတ်မိုးကုတ်သင်တန်းနေလည်းပဲဒီကြားထဲမှာအားတဲ့ကြားထဲကနေသင်တန်းနေတက်လို့မိုးကုတ်ဖွဲ့ချုပ်ကြီးရဲ့ကမ္မထာနာစရိယဘွဲ့တွေရစာပေတွေကျမ်းနေပြုတ်လို့မလို့ပရိသတ်ဒေါက်တာဘွဲ့တွေလည်းပဲနိုင်ငံခြားယူပြီးပြီသူပြုတ်တဲ့ကျမ်းဆိုရင်ပရိသတ်ရေအာလုံးသောဆရာတော်တွေနဲ့ရှင်းပြီးတော့ကျမ်းတွေရွေးလိုက်တဲ့အခါမှာအခုဒေါက်တာတီရင်ဒရတဲ့ကျမ်းရှူဝေတစိတ်စုရတဲ့ကျမ်းတာမန်ကျမ်းတော်မဟုတ်ဘူးဒါကြောင့်ဘုံဘုံတို့ကပြောပြမှသိမှာလေဒေါက်တာတောင်မှပဲပရိသတ်ရေသူပြုတ်တဲ့ကျမ်းကရွှေတစိတ်တောင်ရတဲ့အကောင်းဆုံးကျမ်းပေါ့ဘုံဘုံတို့မြန်မာပြည်မှာရွှေတစိတ်စုရတယ်လို့ဟုတ်ရလားအဲ့ဒီလိုဆရာတော်မျိုးလေးကိုလည်းဘုံဘုံတို့မြောက်စားမယ်ချီးမြှင့်မယ်ဆိုရင်မြောက်တဲ့ပုဂ္ဂိုလ်ချီးမြှင့်တဲ့ပုဂ္ဂိုလ်တွေလည်းဘလောင်ကြီးတီအကျိုးကျေးဇူးရှိမလဲဟုတ်ရလားနော်ဒါကြောင့်မလို့မနေ့ပြင်ဘုံဘုံရဲ့ညီတော်မောင်လေးရဲ့တရားပွဲကိုလည်းအခုလိုပဲအားခဲပြီးတော့အဲရှိတော့ရှိတယ်ရှားတဲ့တဲ့တို့တော့အောင်မယ်စင်နေကောင်ဘုထေရထွက်မှာမနေ့ပြင်ကြောက်လည်းတခါဆက်ပြီးတော့ပရိသတ်မြောက်တတ်အောင်ပါဗောဗျာဟုတ်ရလားပြတ်တာဆိုလို့ရှိရင်ယနေ့ဟောတဲ့တရားလေးကတော့ရှိတော့ရှိတယ်ရှာတယ်ဆိုတဲ့တရားလေးကိုဖြင်းမြောင်းအောင်ဆောင်ရွက်ကြတဲ့အလုံးသောဂောပကလူကြီးမင်းနေပဋ္ဌာန်းမြတ်ဂုံရောင်သာသနာပိမှန်တော်ကြီးရဲ့ဂောပကလူကြီးမင်းနေကျိုးတော်ဆောင်လူကြီးမင်းနေအတော်ကရိတ်သားမှာယောဂီတွေတရားနာလာတဲ့ပရိသတ်တွေအလုံးနဲ့တကွစကြဝဠာအနန္တမမိတင်းပြီးတော့နေကြတဲ့အလုံးသောအနန္တတရဝအနန္တနတ်မြတ်မယဟန်တန်ဃာတွေပါမချင်ယနေ့ကစာနိဗ္ဗာန်ရသည့်ဘဝတိုင်အောင်ကျန်ကျန်မမချန်ချန်တော်တော်နဲ့လည်းပဲမိမိတို့ရဲ့အကျိုးတွေကိုစတဲ့တဘောဘိုးဆောင်ရွက်နိုင်ကြပါစေကျန်ကျန်မမချန်ချန်တော်တော်နဲ့လည်းပဲသူတစ်ပါးရဲ့အကျိုးတွေကိုစတဲ့တဘောဘိုးဆောင်ရွက်နိုင်ကြပါစေကျမ်းမာချမ်းသာကျမ်းမာချမ်းသာပြည့်ရန်ကင်းကွာနဲ့မိမိကျိုးရည်ရဲ့ကျိုးရည်သာသနာတော်မြတ်ကြီးရဲ့ကျိုးတွေကိုစတဲ့တဘောတည်ဖို့ဆောင်ရွက်နိုင်ကြကုန်ပြီလင်အိုနာသေးရေဒုက္ခမေမာကင်းဝေးရမန်းမြတ်နိဗ္ဗာန်သို့လင်းမြန်စောစွာရလွယ်ရောက်လွယ်နိုင်ကြပါစေကုန်တတိတားတားတားဒီညာဘောဘုရားညာလူလည်းနိုင်တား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 ဆက်လက်ပြီးတော့ဘုရားရဲ့ကကြီးကျော်ဝေးတာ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 းတ
ြတ်ဖျားတပည့်တော်တို့သည်အလုံးစုံကုန်သောတန်တရားဝဆင်းရဲ့ပေါင်းမှကျင်းဝေးရာမန်ဉာဏ်နိဗ္ဗာန်ကိုရောက်လို့တမှုအကြောင်းပြု၍ရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့နယ်အမတ်တရက်ကွယ်အလောင်းဖျားလန်းပဋ္ဌာန်းမြတ်ကုန်သာသနာဗိမာန်တော်ကြီးမှာထေရဝါဒအထူးတရားပွဲကြီးကိုနှစ်ညတိုင်တိုင်ပူဇော်ကျင့်ပါရဝဲပထမညအောင်အောင်မြင်မြင်ဖြင့်ရှိတော်ရှိတဲ့ရှားတဲ့အမိရသောတရားမြတ်ဒေသနာကိုရိုးရိုးတေးတေးလေးလေးဆဆနာကြရပါ၏နာကြရပါ၏အရှင်ဘုရားကိုဒေသနာတော်ကိုပူဇော်သောအဖြင့်နဝကမ္မဓမ္မပူဇာစတသိန်းကျော်ကိုအရှင်ဖယားသကဝါရွှေပြည်မိုးကုတ်ရိတ်သာကျောင်းတော်ကြီးဆောက်လုပ်ရန်လူဓမ္မဤပူဇော်ပါဤအရှင်ဖယားဤသို့ပြုလန့်ကုသိုလ်မြတ်ကြောင့်အနိဋ္ဌဗေဒံယမန်ခတိယမန်ခတိကျွလွင်ရင်၍ကျွလွင်ရင်ဇမာချမ်းသာဇမာချမ်းသာဘေးရန်กว่า၍ကောင်းကျိုးဒုက္ခလူအင်းစန္ဒသလုံးတော်ဝတိပြည့်စုံပြီမဉ္ဇဉ်ဖုန်ဉ္ဇဉ်ဖုန်ဉ္ဇဉ်ဉာဏ်နိဗ္ဗာန်ကိုဝေလျံမဖောက်ဧကံရောက်၍မျက်မှောက်ပြုလွယ်သောပုဂ္ဂိုလ်တို့သည်မုတ်ချမသွေဖြစ်ပါစေတတိဖြစ်ပါစေသာယနေ့ယခုပြုပြုသမျှမြတ်ဘာကောင်ကိုအသက်ထင်ရှားရှိကြကုန်သောအမိအဖအမိအဖဆရာသမားအဖိုးအဖွားဆင်းရူအားအသက်ထင်ရှားရှိကြကုန်သောအမိအဖဆရာသမားအဖိုးအဖွားစေမျိုးတို့အားထိုမှတပါးတရားနာလာကြကုန်သောမြင်အပ်သောပုဂ္ဂိုလ်မမြင်အပ်သောပုဂ္ဂိုလ်မြင်အပ်မမြင်အပ်မရသောပုဂ္ဂိုလ်တို့အားမရသည်နှင့်ယမမင်းနတ်တို့သည်နှင့်တရားမင်းရှင်မြေတနင်းရှင်မြေတနင်းရှင်မင်းနဲ့ကိုဆောင်အိမ်ဆောင်ကျောင်းဆောင်ဗိမာန်ဆောင်မျိုးဆောင်တော်ဆောင်မိုးဆောင်လေးဆောင်သာသနာဆောင်တို့အဆောင်နှက်ဟုခေါ်တွင်မိယာမမျက်နှာကောင်နာပေါင်းတို့နှင့်အထူးအဖြင့်ပဋ္ဌာန်းမြတ်ကုန်သာသနာ့ဗိမာန်တော်ကြီးမှာသောင်းလျှောက်ကြကုန်သောအဆောင်အလျှောက်တို့မှာအရင်စား၍ဘုံ37ဖြစ်ဖြစ်သမျှဝိနည်းရတို့ရကြပါစေသင်္ဃဝေတိသင်္ဃဝေတိညာထွေတာတုညာထွေတာ
ခေါ်စေတော်အာလောဇာတာမြာအမြာအမြာအမြာရောမူကြပါဘုရားအာဒုပန်ဒုပန်ဒုအာလောဇာတာမြာအမြာအမြာအမြာရောမူကြပါဘုရားအာဒုပန်ဒုပန်ဒုအာလောဇာတာမြာအမြာအမြာအမြာရောမူကြပါဘုရားပါဒုပါဒုပါဒုအလုံးစုံသောမာရအနိဋ္ဌပိဋကယမန်ကတိကိလို့ညင်၍ချမ်းချမ်းမှမှချမ်းချမ်းသာသာနဲ့ရကြိုးသာသနာအကျိုးတွေကိုဆောင်ရွက်ရင်းပျော်ရွှင်ငြိမ်းချမ်းသာရတဲ့မိသားစုလေးတွေကိုစီကိုစီဖြစ်ကြပါစေ။